အာဂတ်တက်အလတ်ကြီးတစ်ခုနဲ့တစ်ခုအကျားကျားအလတ်ကြီးပလတ်တုံးပလတ်ဆဲပလတ်မုံပလတ်ငွားဒီကလတ်ကြီးတစ်ခုနဲ့တစ်ခုအကျားကျားကိုအာဂတ်တက်ဒီအာဂတ်တက်ကိုပဲပြိစီရာလို့လည်းခေါ်ရဲ့အာဂတ်တက်လည်းခေါ်ရတဲ့ရုပ်တရားဒါမရိညာပြတဲ့ဘဝကြီးကြီးစီးမျိုးမဆိုဘူးလို့တန်လျက်မရှင်းမလင်းတဲ့အရာဝတ္ထုအစုစုအထူးပြားဖြင့်စေတားတို့ဝါတို့ဒီလိုဟာရကြတော့ဒါအာဂါဒရှိတယ်ဒီတဲ့စိတ်ထားရင်တပြင်းနဲ့စိတ်ဝင်တဲ့ဒါအာဂါဒရှိလို့ဒီလောက်သားရဲ့အူကိုခွတ်ပြီးကြရတယ်အာဂါဒရှိတယ်ဒါပြီးလို့အတွင်းရေထည့်ထားရင်မကြံပြီးပဲအရင်ပဲစိတ်ထွက်တယ်ဒီလိုမြင်တော့ဒါလေးတွေတော့တန်လျာမရှင်းရရှိပါဘူး။ဒါတွေကခုနကတတ်ထူအမျိုးမျိုးကြီးတို့ငွေတို့ဆုတ်တို့တန်းတို့ကြီးတို့ခဲတို့ဒီလိုရာဝတ္ထုတွေကြတော့အာဂါဒရှိရမတူဘူး။ဖန်တို့မှန်တို့ဒီလိုနေရာကြတော့နည်းနည်းတူရက်ဒါရဲ့အာဂါဒအဖြစ်ရှိတယ်။ဒီကြီးတို့တန်းတို့ဒီလိုရာဝတ္ထုတွေကြတော့ဒီကိုထည့်လို့ကြီးဒီအပြင်တော့စိတ်လာတာမမြင်နဲ့အာဂါဒမရှိဘူးလို့ပတ်တင်နေတယ်အနည်းငယ်ပြရဲစေတရာကစင်မင်းရဲ့အစီဖြစ်လိုက်တော့ဒီကျော့လောက်ကြတဲ့အူတို့ခွဲ့တို့ကျင်းတို့တတိယပြည့်ကြီးခွဲ့တို့တန်ခွဲ့တို့တတိခွဲ့တို့ဒီလိုရာဝတ္ထုသူရှိတဲ့ကလစီကလမောကလမောကနည်းနည်းလေးကြီးထွားတော့အာဂါဒကျေဝန်းကျေပြီလာရှိတဲ့ကလမောကလမောရုပ်မှုရုံသွားတာအမနာသိမ့်ပြီးလူးကြတော့ဒီခွက်ကြီးရဲ့ဖြစ်ရင်သိသိဒီမနာဘူးမနာပါဘူးရှင်ယူကြတော့နော်ဟုတ်ကဲ့ရှင်အာဂါဒရှိကြောင်းသင်ကြားတော့ဒါအာဂါဒရှိတာလေဒါလို့သိသိဒီဘယ်မှာနားလဲဆိုရင်သိသိရှိခွက်မှာနားတယ်သိသိရှိကြတော့ကလတ်ဘုံကလတ်မောကလတ်စီးလေးရတဲ့အင်မတန်နူးညံ့သိမှုရောအာဂါဒလည်းနူးညံ့သိမှုလို့အာဂါဒနူးညံ့သိမှုရောဒီခါကြတော့ရှင်ဒီဒီမှာရှိတဲ့ကလမုံကလမွားယူရှိနေတဲ့တတ္တိပေါ်ထွန်းနေတဲ့တတ္တိမရှိဘူး။ဒါရောရှင်ဒီစီွက်ကြတယ်ရှင်ဒီဒီမှာမယူတော့မဖိတော့ဘူး။ဒါရဲ့ဒီစီွက်ကြီးဟာအာဂါဒမရှိလို့ရှင်ဒီဒီမယူမထွက်ကြလားလို့ပြောတော့ဟုတ်ပါဘူး။အာဂါဒရှိ။အာဂါဒမင်းရပြိမှုရယ်။ရှင်ဒီဒီမှာရှိတဲ့ကလမုံကလမွားကလည်းလူကြီးသွား။ဒါကြောင့်လည်းမယူမသိမ့်မဲ့နေတာပဲ။အာဂါဒတော့အပြည့်ဒါရဲ့တို့လို့တော့ပြင်းပြီးနူးညံ့တဲ့အာဂါဒအပြည့်နဲ့ရှိတဲ့သင်္ကြီးခြေခွက်ကြတော့အာဂါဒရှိကိုခဲ့လို့ယူကြည့်ခွက်ပြမယ်ပြောရတဲ့ခြေခွက်ထဲမှာရေစူးစူးကူကူလောင်းပြလိုက်အပြင်ကလေးစမ်းကြည့်လိုက်ပူရာအေရာပူပါပဲဆရာပူရာပတ်တတ်စေသောတတ်ပါဆရာဟောစေသောတတ်စေသောတတ်စောစောကယူလို့ပူပါသိကြီးစီရဲ့အတွက်မှာလောင်းကြတာဒါရည်ဒီပူရဲဆိုတဲ့စီသောတာကြီးကတော့အပြင်ထွက်လိုက်ပါနော်ဟုတ်ကဲ့ဆရာပူရဲဆိုတဲ့စီသောတာအပြင်ရောက်လာတော့စီသောတာတကားရဲထွက်ကြလားလို့ကျန်တဲ့ခုနှစ်ပါးမထွက်ဘူးလားပြီးတော့ပဲပြောထွက်ပါလေဆရာဒီကျန်တဲ့ခုနှစ်ပါးကကုန်ထွက်ဒါရည်စီသောတာလုံကဲလို့စီသောတာကစမ်းလို့တတ်လို့ရှိနေပြီနော်ဟုတ်ကဲ့ဆရာစီသောတာလုံကဲနေတဲ့ဇက်စ်ပါဆိုတော့စီသောတာကစမ်းလို့ရှိလို့ရှိတယ်ရှိရတယ်ပူရဲပူရဲပူရာတည်သောတည်းဒါရဲ့တည်သောတကတော့အပြင်ရောက်နေပြီကျန်တဲ့ခုနှစ်ပါးကျန်ရဲ့တလားဆိုတော့မကျန်ကောင်းပါဘူးငကူရဲ့ပြခြင်းဒါရဲ့ပတိယဘောတည်သောဝဲဝိနသန္တယတ္တဩဇာဆိုရဲ့ကျုပ်တဲ့စစ်ပါးဒီပဓာချင်းခွေးမဖြစ်ကောင်းခြင်းကြောင့်အဝိနေဘောရဲ့စစ်ပါးလို့ခေါ်ပြီးဒီတော့တခါပြတယ်ပေါ့နော်ဟုတ်ကဲ့ဆရာဒါရဲ့ခွေးလို့ကလည်းမရကောင်းတတ်ဆိုတော့မရကောင်းတဲ့တတ်ဆိုတော့ဒီစီရဲ့အပြင်တဲ့အကန့်ကြီးတဲ့ပူလို့မကင်နိုင်ဘူးပူလာပါလေဆိုတည်သောတက်အဲတည်သောတက်ကမှထွက်လာကျန်တဲ့ခုနှစ်ပါးပါကဘာတွေပါလေဖြစ်ပြီးပြည့်ပြီးပေါ့နော်ဟုတ်ကဲ့ဆရာအဲအပြင်တဲ့ထွက်လာတဲ့ဒီကလမုံကလမွားဒုဗုံယုံွားလေးတွေပရိမျက်စိနဲ့ကြည့်လို့မြင်ကောင်းမှာမလားမမြင်ကောင်းပါဘူးသိမီစီမှာရှိတဲ့အာဂါမပရိစီရဆိုတဲ့အကြာအကြာလေးတွေပေါက်ထွက်လာတဲ့ကလစီလေးကြီးကလမုံကလမွားလေးကြီးဆိုတော့အဲ့ဒီရေရှိကြလို့အဲ့ဒီလိုပရမဏိပမာဏပေါ့နော်ဟုတ်ကဲ့ဆရာဒီကလစီကြီးတွေ့ဒါ
ကလမ်ကလမ်မွားကလာစီလေးရဲ့အကြအကြဆိုတဲ့အာကာသပြိစီရရုပ်ကြတော့လူတွေပြင်းပြင်းညံတော့ကလမ်မကလမ်မွားကလာစီလေးတွေထောက်ထွက်လာတယ်။ဒါကြည့်ကြစကြည့်ပြရတယ်အတွေ့အေးတယ်လေအေးရတယ်အပူတယ်လေပူးလာကြပြီ။ဟုတ်လား။ဟုတ်ကဲ့ဗျာ။ဒီလိုပဲသိနေသိရလို့ပဲသမဏလူညာသိမှုတဲ့ကလမ်မကလမ်မွားတွေစူပေါင်းဖွဲ့စည်းထားတဲ့ဖန်မှန်ဆိုတဲ့အရာဝတ္ထုကြ။သိနေသိရလို့ပါ။ ကြည့်ရတယ်ကလမ်မကလမ်မွားတွေအနည်းငယ်သိမှုတော့ဖန်ခွေများတော့အာကာသပြမရှိပါဘူး။ဒီလိုပဲချက်။ဒါကြီးတွေရေထက်တာအပြင်းပဲစိတ်နေလို့မရှိပါဘူး။အာကာသမရှိလို့ပဲဒီလိုထင်တယ်။ဒါကြီးကဒီဖန်မှန်သူတဲ့သဘာဝကလည်းသိချာပြီးအပြင်းကအပူတဲ့အပြင်းကပူလာတယ်။အေးထင်အေးလာတယ်။ကြံပြီးအေးတယ်ပူတယ်ဆိုတာသိခွဲလက်ကနာ။သိခွဲတတ်တယ်လို့သိရတယ်။သိခွဲတတ်အပြင်းထွက်လာဆိုတဲ့ ကျန်တဲ့ဓာတ်ခဏပါတဘာတဲ့ပါကြ။အော်ဒါနဲ့ဒီကလပ်စည်းလေးကြီးအင်းတဲ့ထွက်တာအမှန်တရားရယ်။ဘယ်လိုပြင်းနေစီနဲ့စိတ်ထွက်လာတဲ့ရေများလို့မမြင်ကောင်းလို့အဲ့ဒီပရမနိပမာဏကြီးကလပ်မုံကလမ်မွားရုပ်ကိုယူသွားရအပြင်းတဲ့ထောက်ထွက်လာကြတယ်။သင်ကြားဦးလား။သင်ကြားရလို့ကြာအမှန်တရားသင်ကြားရ။အဲ့ဒီသဘာဝလေးတွေပြီးပြီးချာကြည့်။ဒါရင်ဒီဖန်မှန်ရှင်မူဆိုတဲ့သဘာဝ တတ်ရှိတဲ့အရာဝတ္ထုတွေအစုကြီးတွေနေလို့ဗလိမျက်စိနဲ့ကြည့်လိုက်ရင်အပေါက်အပေါက်အပြောက်အပြောက်အကြအကြဆိုတဲ့အာကာသမရှိဘူးလို့ငကောကသင်နေတဲ့အခုလိုသဘာဝကြာကြတဲ့ဖောက်ကြတဲ့အခါကျတော့အကုန်လုံးဖာမရှိမှုဆိုတဲ့အရာဝတ္ထုအစုကြီးတွေအာကာသအပြည့်ရှိကြောင်းကိုကောင်းကောင်းသိရဖို့နော်ဟုတ်ကဲ့ဗျာဒါကြီးကဒါရဲ့ဝိသုဒ္ဓိကြီးတွေလောက်တိုင်းထားလို့အာကာသရှိရှိမှာပဲ သာဝအားဖြင့်ပေါင်းကြည့်ဖွဲ့ချတာရေးလို့သူဒီမှာကလက်မှတ်ထားရဲ့။နောက်ဒီတဲ့သုံးကြီးရဲ့သူ့ဒီတဲ့ရေးကြတော့ရေးတိချာကြည့်အာကာသရှိကြအကြောင်းရှိ။ဒါကြီးလို့သူ့ကြတော့သခိုင်နဲ့တခဲနဲ့တကြွဲဆိုသာဝအားဖြင့်ဖြစ်ဖြစ်ဒီဖြစ်နေတဲ့လက္ခဏာမြင်လိုက်တော့ဖာမန်ရှင်မူဆိုတဲ့အရာဝတ္ထုကြီးကအဟုတ်ကြီးအဟုတ်ကြီး။ဘူလာတဲ့ကလမ်မကလမ်မွားရုပ်မှုရုပ်မွားလိုက်တဲ့အဘ
ဒီကလမုံကလမွားလေးတွေစူပေါင်းဖွဲ့စည်းတယ်ဆိုပြီးတော့တဏ္ဍနုညာသိဘူးတဲ့သဘောတရားဖြစ်တော့ဒီကြတော့အာဂါလရှိရမကြည့်ပါဘူးဒီလိုပဲသင်ပေါ့ပါနော်ဟုတ်ကဲ့ဆရာဒီလိုသင်တော့ဒီအာဂါလအပြစ်ရှိကုန်လေးဘာပဲတခုတည်းရည်ကြည်ကြီးကောင်းသန့်ကန်လေးဒီတွဲလောက်ဖြဲထားနော်ဟုတ်ကဲ့ဆရာတွဲလောက်ဖြဲထားပြီးတော့နောက်တစ်ခါနွားတို့တွဲလောက်အဲ့ဒီဖန်ကွက်ထဲလောင်းချက်လောင်းချလိုက်တော့နောက်နောက်ကြတဲ့နွားတို့ဟာဘကူကခံတဲ့ရည်ကြီးရေကောင်းရေသားနဲ့မှအကုန်ပြတ်နေပြီးကျိုးပါလေလားဟုတ်ကဲ့ဆရာကျိုးရောပါလေဆရာဒီအဲ့ဒါဒီရအာကာသလာညာပြီနော်ဟုတ်ကဲ့ဆရာသင်ရှားပြီလားသင်ရှားပါလေအာကာသလည်းညာရဲ့အာကာသလည်းပြဲရဲ့နောက်ဆက်ပြီးနောက်ကြတဲ့နွားတို့ပါတဲ့ကလပ်မကလမရုပ်မှုကျုပ်သွားတယ်ဘကူခံတဲ့ရည်ရဲ့အသားထဲမှာအကုန်ဖောက်ကျင်းပြီးတော့ပြတ်နေသွားတယ်တို့မျက်စိနဲ့ကြည့်လို့လည်းမြင်ကောင်းတဲ့တရားမျိုးပေါ့နော်ဟုတ်ကဲ့ဆရာဟောဒီလိုသင်ကြားတဲ့ပြသတဲ့အယောင်ဆန်းရည်တဲ့တဘာဝရင်းရောစလိုက်တဲ့အခါကျတော့ပြတ်နံပြီးအကုန်ကြီးသွားတယ်ရောသွားတယ်သူရဲ့ဟောငကူကခံထားတဲ့ကြီးကြီးကျုံးကျေတာလည်းကြီးတာနဲ့လည်းအာကာသအပြည့်ဘယ်လိုလဲဟုတ်ကဲ့ဆရာလောက်ကြလိုက်တဲ့နွားမှုလို့ခေါ်ထားတဲ့ကြီးကြီးတဲ့လည်းအာကာသအပြည့်ဘုရားဖြစ်နေပါလိမ့်ကြီးဒါကြီးတဲ့အာဂါလပြီပေါ့နော်ဟုတ်ကဲ့ဆရာဒါနဲ့ကြိုသူဒီလောရယုတ်ကုလမှာနာဝညာကအဝညာကသက်စီတက်တဲ့အရာဝတ္ထုအစုစုအကောင်အထည်တို့အတိပြတ်သံသားတို့အတုံးတို့အလုံးတို့အခဲသောတောင်ကြီးတို့သမုဒ္ဒရာတို့တုံးတို့ကာယတို့သိမှန်တို့အစိုက်ကြီးတို့ဒီလိုအတုံးတို့အခဲအတိပြတ်သံသားတွေသက်စီတက်တဲ့ဆိုတဲ့သဘာဝကြီးအကုန်ကြောက်ဆော့ဆော့ဆော့ကြည့်ရောဒါတွေပေါင်းစုပြီးဖြစ်တဲ့သဘာဝလေးကိုကြည့်လိုက်ကြောပရမဏိယူဆိုတဲ့ပမာဏကလပ်ဘုံကလပ်ပွားလေးကိုပေါင်းစုပြီးတော့အာဘောတကပေါင်းစုဖွဲ့ဆက်ကလို့အတုံးလုံးအဖြစ်အကောင်အထည်အတိပြတ်တယ်ပေါ်ထွက်တယ်လို့ဟုတ်လားဟုတ်ကဲ့ဗျာဒါရင်ဒီသက်ရှိတတ်တယ်ဆိုတဲ့အရာဝတ္ထုကြီးအကောင်အထည်အတိပြတ်တန်တာတွေအတုံးလုံးအဖြစ်တွေဆိုတဲ့အတိဝိတိကြီးတွေကြီးလာရင်မိတို့မကူတော့ကတော့ပရိသတ်ကြီးအများကြီးစေမနာအစ်စ်ကလည်းပြည့်စုံတယ်သဘာဝကြီးလေတလုံးနဲ့တုံးနဲ့တစ်ခဲတဲ့
အပေါင်းမရှိအပြောင်းမရှိအကြာရှိဒီလိုထင်တယ်အခုလိုပဲတစ်ခုချင်းတစ်ခုချင်းဖောက်ပြဲပြီးတော့ဒီလိုထင်တဲ့အတိုင်းမဟုတ်ဘူးတရားကျွေးလူတွေအမှန်ကတော့အပေါင်းအပေါင်းအပြောင်းအပြောင်းအကြာအကြာဆိုတာကြည့်လို့တို့ဗတိမျက်စိနဲ့မမြင်ကောင်းလို့ဒါကြောင့်ဒီလိုသဘာဝတွေနဲ့နှိုက်စီကြားရတဲ့အခါကျတော့ငါတို့ထင်လို့မဟုတ်ပါလားမြင်လို့မဟုတ်ပါလားအပေါ့ပေါ့အပြောင်းအပြောင်းအကြာအကြာရှိတဲ့သဘာဝကြီးအပြည့်အစုံရှိဟုတ်လားဟုတ်ကဲ့ကြာဒီအဲ့ဒီမြင်လာတော့ဘယ်မှာသိနေပြီးနေတယ်ဆိုတော့ဖာမန်ရှင်ကြီးဆိုတဲ့အရာဝတ္ထုကစတယ်ဒီနေရာမှာအနှစ်သားကြံရရှိတယ်အာဂန္တပရိစီရဆိုတဲ့အာဂန္တတည်းရှိတယ်ကျန်တော့ပရမဏိကြီးကလစီမိတယ်ဆိုတော့ကောင်းကြီးွက်ဆက်ထားတယ်လို့ဆိုထားတော့နကူရဲပရမဏိကြီးကမြင်ကောင်းတဲ့သဘာဝမဟုတ်ဘူးအစီပြတ်တယ်ပြေးစိတ်ပြီးတော့ပုဇာပန္နပျောက်ပြက်နေတဲ့သဘောတရားနဲ့ပြတ်တဲ့ဆိုတော့ပရမဏိကြီးဟုတ်ကဲ့ဟုတ်ကဲ့ကြာအဲ့ဒီပရမဏိကြီးကလစီကြီးညောင်ရွာစီပေါင်းပြီးတော့အာဘောတရားဖွယ်ရှိလို့အတုံးလို့ခဲအကောင်ခဲလို့ဖြစ်နေတဲ့သဘာဝဒီလိုမင်းတို့ဉာဏ်နဲ့မှသိကြမြင်ရတော့ဉာဏ်နဲ့ကြည့်လို့ဝေဖန်ကြည့်လိုက်ကြာအေးပြားပြက်ဒီကရများစွာကျုံဝကြီးမတဲ့ကြောက်တောင်ကြီးရဲ့ဖြစ်ဖြစ်ခြေတော်ကြီးဖြစ်ဖြစ်ငွေတော်ကြီးဖြစ်ဖြစ်ခြေတော်ကြီးရဲ့ဖြစ်ဖြစ်စောစောပိုင်းကတော့တကယ်အစ်စ်သားတဲ့ပြည့်စုံတဲ့အပေါက်အပြောက်အကြမ်းလုံးဝမရှိတော့တစ်ခက်နဲ့ပြီးတော့ဖြစ်ပေါ်နေတဲ့အရာဝတ္ထုကြီးရဲ့ဖြစ်ချက်ဒီလိုဖြစ်နေတဲ့အခုပြနေတဲ့ခြေတော်ငွေတော်ကြောက်တောင်ခြေတော်ကြီးတဲ့သဘာဝဒုလဘုဒ္ဓဖြစ်လာခြင်းသာတော့ပရမဏိကြီးဆိုတဲ့ကလစီလေးယောက်ျားစွာစူပေါင်းပြီးအာဘောတကဖွယ်ပြီးလို့ဖြစ်တာလေလို့မိလိုညာနဲ့ဒီလိုသိတဲ့ပရမဏိကြီးအရောက်ညာရဲ့ရှိတဲ့ရှင်မြင်ကြည့်လို့ရှိရဲ့ပရမဏိကြီးသဘာဝကူးကအထီးပြတ်ကနေကျင့်စီတဲ့ဘဝရောက်သူပရမဏိကြီးကလစီလေးစူပေါင်းထားတဲ့ဒီတောက်တောက်ရှင်တော်မူတော်ကြီးကြီးပရမဏိကြီးကလအစီလေးရဲ့တခုနဲ့တခုအကြအကြဆိုတဲ့အာကာသဆိုတဲ့ဓာတ်ကလည်းဘာမှရှိလို့မြင်ကောင်းတဲ့တရားမဟုတ်ဟုတ်လားဟုတ်ကဲ့ကြာကလစီပြီးတော့ပရမဏိကြီးကလည်းရှိလို့မြင်ကောင်းတဲ့တရားမဟုတ်အတိပြတ်တဏ္ဍလုံးဝပြင်းစိတ်သူပရမဏိကြီးလုံးကြီးရဲ့အကြအကြဆိုတဲ့အာကာသဓာတ်ကလည်းအတိပြတ်တဏ္ဍပြင်းစိတ်တဲ့သဘာဝဒီသဘာဝတစ်ခုဆက်ဆက်ကြည့်လိုက်တော့ပရမဏိကြီးပြီးတော့ကလစီနေဒီကလစီလေးတွေကလုံးရဲ့တုံးအကြအကြဆိုတဲ့အာကာသတက်နဲ့ပေါက်ဆက်ပြီးရှိရင်ဒီကရာများစွာကြီးကျယ်တဲ့ကြောက်တောင်ညီတော်ရှင်တော်ညီတော်ဆိုတဲ့တောင်ကြီးဒီလိုညာနေတဲ့ဒီပါကြီးဟိုဘက်ကြီးကအပိတ်ပြအတားကြီးကြီးဖန်ပြန်ပန်ပြန်ဖန်သားမှန်သားမြည်ရည်တကယ်ဆိုချင်းပေါ့မြည်ရမယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာညနေညီမလေးဆရာညနေဟုတ်ကဲ့ဆရာညနေကြီးလေးဟုတ်ကဲ့ဆရာဒီညနေကြီးလို့ပြောမြင်အောင်နော်ဟုတ်ကဲ့ဆရာသဘောနဲ့ကြည့်ကြည့်ကြည့်လို့ဘုဒ္ဓတိတိတကူတွေ့လို့သုံးရတဲ့ဒီတန်ရတဲ့ဒီဒီဒီတော့အစ်ရရပါလားဒီသဘာဝတွေစူပေါင်းထားလို့လဲလို့ပြင်မဲ့ပြောပရမအလေးကြီးပရမနိဗ္ဗာန်ကလစီဒီကလစီစူပေါင်းထားလို့ဩဒီကလစီစူပေါင်းလို့ဒီမှာအတုလုံးခဲဖြစ်သေးလားဟုတ်ကဲ့ဆရာအဲပရမနိဗ္ဗာန်လုံးလေးကြီးကအတိပြတ်တယ်ကိစ္စမျိုးလားကိစ္စမျိုးပါလားအဲ့ဒါကြီးတော့ပြင်းပြီးကလည်းပြန်ကြလည်းကြီးတယ်ကိုယ့်ကိုယ်လည်းကိုယ်ပြန်စင်ပြီးတော့ဒီကောင်ကပြီးတော့မှကိုယ်ကိုယ်ပြန်တယ်လိုက်ပေါ့နော်ဟုတ်ကဲ့ဆရာငါကိုယ်မှာကောင်းနဲ့လက်နဲ့ကိုယ်နဲ့ကြီးနဲ့အသားနဲ့အသွေးနဲ့အရိုးနဲ့အဖြစ်နဲ့အရေးနဲ့အစပ်ကြီးပြားဖြင့်အတိပြတ်တဏ္ဍာရီအကောင်သေးကြီးတယ်ဒီလိုရှိတဲ့တရားကြီးကိုသူထင်းတယ်ပြင်းပြီးကကြီးလေဆိုငါတို့လည်းပြိစီရခဏဥပါခဏကကြာပြီးတော့ဖြစ်လာတဲ့သဘာဝကံကြောင့်ဖြစ်တဲ့ရုပ်တက်ဖြစ်ပါစိတ်ကြောင့်ဖြစ်တဲ့ရုပ်တက်ဖြစ်ပါဥရောဖြစ်တဲ့ရုပ်တက်ဖြစ်ပါအာဟာရကြောင့်ဖြစ်တဲ့ရုပ်တက်ဖြစ်ပါလူလူလူသားချင်းပေါ့စီဆွတ်ဆက်ပြီးတော့အထီးပြတ်ကံပေါ်ထွက်နော်ဟုတ်ကဲ့ဆရာအဲ့ဒီပြိတိရိခဏပထမဆုံးရကြအစာတော့ဖြစ်လာတဲ့ဒီကလစီးရဲ့ဧကာကြီးခုနကပြောတဲ့ကံကြကလစိတ္တကလဥစ္စာကလအာဟာရကလပမာလူကကံကြောင့်ဖြစ်တဲ့ရုပ်တက်ဖြစ်ပါစိတ်ကြောင့်ဖြစ်တဲ့ရုပ်တက်ဖြစ်ပါဥရောဖြစ်တဲ့ရုပ်တက်ဖြစ်ပါအာရတာဖြစ်တဲ့ရုပ်တက်ဖြစ်ပါလေလေလေးသာပြန်ဆွတ်ပြီးတော့လာကြပရိသေခဏကဘာရှိလဲဘာမှမရှိဟုတ်ဟုတ်ကဲ့ဆရာဒါပြည့်အဲ့ဒီကလစီလေးကသဘောမြတ်ပြည့်စုံတဲ့ကလစီလေးကြီးပ
ิขุชิขุปองซีนี้ถูกมั้ยตมุขเนี่ยตันนานนี้ปอถั่วใช่มั้ยล่ะโอเคครับอัชระมาตมอระนาพอดีเจตายตมุขนี้ดียุทธะชิมาคลาสิปองไล่ดีถูกมั้ยเดี๋ยวรู้รู้ดูงาสุดรู้เว้ยตมุขเนี่ยขอเสียปัญญาเสียสุดแล้วตันนานนี้นี้ปอถั่วใช่มั้ยโอเคครับဒီအဲ့ဒီပြည်ရိခဏကစပြီးတော့ဒီကြိမ်လေးလေးပေါင်းကြည့်တယ်ကလပ်ပေါ်ကလပ်ပေါင်းရုပ်ပုံရုပ်ပွားကြီးတခြားတခြားများပြများပြလာလို့အာဘောတကပေါင်းကြည့်ကျွတ်သက်တော့နောက်ပိုင်းကျတော့လူလုံးလူပေါ်ထွက်လာတယ်နော်ဟုတ်ကဲ့ကြာဒီထွက်လာတဲ့ကြီးပွားလာတဲ့အကောင့်တွေပေါ်လာတဲ့ကောင်းနဲ့လက်နဲ့ကူးနဲ့ကြီးနဲ့လက်လုံးနဲ့မျက်ခုံးနဲ့ပါကောင်တို့အပြည့်ရောက်ရောက်ကြတဲ့မိန်းမတွေဒီခါကျသမုတ်အာဒီလိုလေသမုတ်ကြာပေါ်ထွက်လာ။ဘာလို့ပေါ်ထွက်လဲ။ရုပ်တက်ချက်ပတ်ပေါင်းစုပြီးတော့ဖြစ်ပေါ်လာတဲ့သဘောကြောင့်သမုတ်ကြာပေါ်ထွက်လာပြီ။အဲသမုတ်ကြာပေါ်ထွက်လာတော့သမုတ်ရဲ့အတိုင်းယောက်ျားဟုတ်လားမိန်းမဟုတ်ဘူး။အကောင်တွေဟုတ်လားအဖြစ်ပြတနာဟုတ်လားပုဂ္ဂိုလ်တော်ဟုတ်လား။အတုံးလုံးအဖြစ်ဟုတ်လားလို့တစ်ခါဒီကိုယ်တော်ကြီးပြန်ပြီးတော့ရှင်ရှင်ကြည့်လိုက်တော့တစ်ခုလုံးကြာကြည့်ရင်ဒီတုတ်တက်ကလပ်ပြန်ဘာရှိသေးတယ်။ဘာမှမရှိတော့ဘူး။ဒီလိုတရားရှိတာပေါ့ဟုတ်ကဲ့ဆရာဒါလည်းဒါလည်းကလပ်ကလပ်ခဲ့တခုပေါ့နော်တခုပါပဲဆရာပရမမိတ်ကြီးလေးတစ်လုံးနဲ့ခူးရဲမထိုးအောင်ဆရာတဏ္ဍာအားဖြင့်အကြည့်ငယ်กว่าပေါ့နော်ဟုတ်ကဲ့ဆရာဒါမိမိဒီကိုယ်လုံးပြန်ပြီးတော့သုံးလိုက်ချင်းချင်းကြည့်လေရဲ့အထူပါပဲဒီတော့ဝါရဝဏ္ဏကဏ္ဍယတဩဇာဆိုတဲ့ဒီတက်စပါသဘောတရားချင်းဘာမှမရှိဘူးဒီလိုပါလားဟုတ်ကဲ့ဆရာအဲ့ဒီဒီတက်စပါပေါင်းကြည့်တဲ့ကလပ်ကြီးတွေစီပေါင်းလို့အဝဲတွေကဖွဲ့စည်းလို့သူတို့တန်ခါကြီးရောက်ရမယ့်ပုဂ္ဂိုလ်သွားဦးတော့တန်ခါကြီးပေါ်ထွက်။ဒါလည်းငါတို့မြင်လို့ထင်လို့ပဲအကောင်တဲ့ခေါင်းတဲ့လက်နဲ့ကိုယ်နဲ့ကြီးနဲ့အသာအသေးတဲ့ဆိုတဲ့အဖြစ်ပြတန်ခါကြီးပေါ်ထွက်တော့အဖြစ်ပြတန်ခါကြီးကအတုံးလို့အဖြစ်အကောင်တင်ပြရတယ်တကယ်ရှိသလားလို့ကြည့်လိုက်ကြတော့လေပရမနိဗ္ဗာန်စဖြစ်ပေါ်လာတဲ့ကလပ်ကြီးကြီးအာရောဒကပေါင်းကြည့်ဖွဲ့စပ်ထားခြင်းကြောင့်အရေးနမိတ်တန်ခါပေါ်ထွက်လီတာပါပဲလို့ဆိုတော့အဲ့ဒီပရမနိဗ္ဗာန်ကလပ်ကြီးကြီးနဲ့ပြန်ပြီးဝေဖန်လိုက်ဒီဒီကိုယ်လုံးကပါရမတိကြီးဆိုတဲ့ကလစီလေးတွေဆက်ဆက်ပြီးတော့ပေါင်းစုဖွဲ့ဆက်တယ်လေဒီလိုသိတာတော့အဲ့ဒီကလစီလေးတွေတစ်ခုနဲ့တစ်ခုအကြအကြအာတာကတည်းကအပြည့်ပေါ့နော်အပြည့်ပါပဲကြာဒါပြည့်ဒီအာတာလက်တတ်ဆိုတော့သဘာဝဘာရှိလဲဆိုအာတာလက်ဆိုတော့ဘာမှမရှိဘူးလေကလစီတစ်ခုနဲ့တစ်ခုအကြလေးကလမုံကလမွားတစ်ခုနဲ့တစ်ခုအကြလေးအာတာလက်တတ်လို့ခေါ်တာဒါပြည့်ပေါင်းစုတဲ့ပရမနိဗ္ဗာန်ကိုကလတိကိုကသဘောမြတ်တဲ့အဖြစ်ပြတဏ္ဍာသိစိတ်သောသဘာဝရောက်ပြီတဲ့သဘောမြတ်တဲ့သူတို့သူတို့ရဲ့အကြအကြဆိုတဲ့အာတာနာရှိပြန်လဲဘာမှစမ်းသပ်ရှားဘူးလို့ရတော့တဲ့တရားကမဟုတ်ဒီနှစ်ခုနဲ့ဝေဘာကြည့်လိုက်တော့ဒီအာတာပတ်တဲ့ဖောက်ကြည့်လိုက်ဒီလိုကူမှာဘာမြတ်လဲဘာတိရလဲအဖယခဲ့အဖြစ်ပြတဏ္ဍတခဲ့နဲ့အလျားအနှစ်သာရအလျားဘာရှိလဲရှိဘာမှမရှိညာနေရှိလဲနော်ဟုတ်ကဲ့ကျန်မှန်ပြမှန်သားကိုထောင်ပြီးတော့ကြည့်တခဲ့ဘုရားကြီးရဲ့ထုတ်ပြပေါ့အပိတ်ပင်အတားရှိရှိရှင်းလင်းအပြည့်လို့ညာကြီးဘာရှိရှိရမရှိပါဘူးကျန်ပါရမီကြီးတဲ့ကလပ်ကြီးတဲ့အာတာနဲ့တွဲကြည့်နော်ဟုတ်ကဲ့ကျန်ဒါနဲ့တို့ရဲ့မင်းတို့ရဲ့ကိုယ်ကြီးဟာတို့ထင်လို့အတုံးလို့အခဲအဖြစ်ပြတာနာအခိုင်အမာအနှစ်သာအပြင်ဘာမှမရှိဘူးဆိုတာအဲ့နဲ့ထင်ရှားရတယ်နော်ထင်ရှားရတယ်ကျတော့ကိုယ်ကိုယ်ရဲ့ကိုယ်အာတာကမရှိဘူးလို့မမှတ်နဲ့ဒါကြောင့်ဒီလိုအာတာကတအပြည့်ကျဲရှိတဲ့တရားကြီးဘူးလို့ဒီတတိသုံးတယ်ကစားအကုန်လုံးအာတာကအပြည့်အကြာကြာဒါကြောင့်တောင်ကတိုက်ခတ်လာတဲ့လေးပြီးမြောက်တဲ့သူမင်းတို့ကိုယ်ရဲ့ကိုယ်ကာယသမုတ်ထားတဲ့အတဘောကြီးတော့အကောင်ကျည်ကြီးဖောက်ခင်းပြီးတော့ရောက်တဲ့သူတွင်နော်ဟုတ်ကဲ့ဆရာတုံးလေးတိုက်ကြီးတုံးလေးတောင်းကြီးအကုန်ကြီးဒီတိုက်ကြီးရောက်ကြတဲ့တိုက်ဆက်တဲ့နေပြီးတောင်းတဲ့သူမင်းတို့ရဲ့အတဘောကြီးတော့ကိုကာယသဝဉာဏ်ကအသက်ရှိသရဝအသက်နဲ့တုံးတိုက်တုံးတောင်းကြီးကြီးတစ်ပြေဝေပြေအတိုက်ကြအရာဝတ္ထုအကုန်လုံးဖောက်ခင်းပြီးတော့တောင်းတဲ့သူတွင်နော်ဟုတ်ကဲ့ဆရာဖြစ်တယ်ဆိုတဲ့သဘာဝလေတော်ရငါပြကြလို့လောတဲ့တစ်ခုလုံးမှာအကုန်လုံးပြည့်မြတ်နေတယ်ဆိုတဲ့အနုယူပရမနိဗ္ဗာန်ဆိုတဲ့ကလပ်ဟောကလပ်ဟောတယ်နော်ဟုတ်ကဲ့ဆရာဒါတွေဖောက်ထုတ်ပြီးထွားလာကြတယ်တို့ထင်တာတော့ပုဂ္ဂိုလ်ရဲ့ဘာမှအဝယ်ထွက်မရှိဘူးပါဟုတ်လားဟုတ်ကဲ့ဆရာဒ
ဲ့နားရောင်ပြတော့လေရဲပြတယ်အမားတော့ကလမုံကလမွားတွေဝင်ထွက်သွားလာနေကြတယ်ဆက်လက်နေကြတယ်ဘယ်လိုလဲဟုတ်ကဲ့ဆရာဒါမိမိကိုမိမိပြသည်အရေးအတရားတွေသိနေတဲ့သဘောကြီးတွေကိုအသေးစိတ်ရှင်းကြပါလိမ့်ဒီလိုကြည့်ပုတ်တော့နှစ်ခွက်လောက်သုံးခွက်လောက်ပေါက်အပြင်ချွေးထွက်လာနော်ဟုတ်ကဲ့ဆရာသိပြီလားဆက်ပါတယ်ဆရာဒီကလာတဲ့ချွေးတယ်အကျိုးကတောက်ချက်လို့ဒီလေးကပုတ်လို့တဲ့အခုနော်ဟုတ်ကဲ့ဆရာဒါလည်းမဟုတ်ပါဘူးအခုလောရထွက်လာတဲ့ဖြစ်ကြီးကြတော့ဥပ္ပတ္တကယောဂဝေဒနာကြီးထဲမှာအေးပတ်တဲ့ဝေဒနာလို့ကြောင်ရအကြည့်တတ်အဆုံးအေးပတ်တာလို့အသေးအေးပတ်တာလို့မလုံးကြောက်ကအေးပတ်တာလို့ကြောက်ရမလားကြောက်ရတယ်ကိုသိုးသောပဲကိုဖြစ်နေလေလူဝင်းနေတယ်ဒါဘယ်လာအေးပတ်မင်းဒီအေးရဲ့အတိုက်ခံလို့အေးပတ်တယ်ကိုယ်ရတာတဲ့အပြင်တိုက်လာတဲ့လေအေးခိုင်တော့အေးပြီးပတ်တယ်အေးကြအထဲဝင်တယ်ယူပြာကြောင်းကြည့်နော်ဟုတ်ကဲ့ဆရာကြည့်ပါတော့တကယ်လက်မှန်ပါမိမိအသားဆိုင်ကိုအာကာသအပြည့်နဲ့ရှိနေတဲ့အသားဆိုင်အပြည့်မရတရေလုံကျတဲ့ကလပ်ဘုံကလပ်ပွားတယ်လေတက်လာတယ်အပိတ်ပြင်အသားရှိပြီးတော့ဖောက်ပြပြီးတော့အကျင့်ဝင်လာလို့အကျင့်အဆုတ်ကိုအသေးတွေလာပြီးတော့ဒီအေးတဲ့ကြည့်နော်ဟုတ်ကဲ့ဆရာဒါလို့ပြန်လာပြန်ဆက်တဲ့သဘာဝ။ဒါကြောင့်ဒီလောရပြည်ကထုံးရတဲ့နိုင်ငံကြီးမှာလောရကိုပြန်ဆက်လို့ထိတ်တရရတဲ့ပုဂ္ဂိုလ်ကြီးများ။လမ်းမှာနဲ့ကျမ်းမှာနဲ့ကျင့်ရကြားခြင်းယဟန္တာတော်ဖြစ်ကောင်းတဲ့ပုဂ္ဂိုလ်နော်။ဟုတ်ကဲ့ဆရာ။သဘာဝအင်မတန်လိုက်တဲ့ပုဂ္ဂိုလ်မမှောင်လိုက်ဘူးသူနဲ့မှန်တဲ့ပုဂ္ဂိုလ်ကြီး။အဲ့ဒါမိမိကိုယ်ကာကြီးမှာအာဂါနအပြည့်နဲ့ရှိပုံကြီး။ဒါတော့ဒီလိုလည်းနေရတယ်ဆိုတော့အမှန်ကတော့အခုလိုပဲလူဒီကောင်ကြီးကွာလာပြသနေကြတော့တောင်ကတိုက်တဲ့လေရနဲ့ကြောက်ခဲ့ကိုကူရဲဖောက်ထွက်သွားတယ်ကလမုကလမွားရီရောက်ကတိုက်တဲ့လေရနဲ့တောင်ကဖောက်ထွက်သွားတယ်မသိကြတော့နော်လေရဲအနေကြီးကွာလာနေရဲ့ကိုကူရဲအာဂါဒ်ဩဒီကဲဒီအာဂါဒ်အကြအကြတွေထဲမှာဝင်နိုင်ကောင်းတယ်ဆိုတဲ့အတိတ်ကပရမာတိတ်ကြီးဆိုတဲ့ကလမုကလမွားရီအတားစီအပိတ်ပြမရှိဘဲနဲ့ပြသပြီးအနေကြီးကွာလာနေကြတယ်ဘယ်နဲ့ပြည်နေလဲသေးကြပြည့်ပြီးတော့ဘောဝါရဒဦးကြီးရဲ့ကလပ်တိုက်ကြီးကြားထဲမှာကလပ်မုံကလပ်မွားကြီးကြားထဲကုန်းတော်ဝါများဆက်မှတ်ပြီးသွားလာပြီဟုတ်ကလားဟုတ်ကဲ့ဆရာဘာနဲ့တူလဲဆိုတော့တခါကြီးနဲ့လေတဲ့ရက်နဲ့တူနေလားတူပါရဲ့ဆရာကိုကိုပြားကြည့်တဲ့အပေါင်းကြီးဘယ်မှာအနှစ်သာရရှားပြအနှစ်သာရရှိရတော့ငင်းအလိုငင်းတော့ပရမဏိဇာစပြီးပေါင်းစီလာတဲ့ကလပ်ကြီးကြီးဆိုတော့ပရမဏိဇာစအာဂါဒအစီရဲဘောနော်ဟုတ်ကဲ့ဆရာသာသနာတည်းရပြခဲ့အရထမြေဒီတလုံးကိုပရမဏိကြီးသုံးပြီးဘလောက်များပေါင်းထားတယ်လဲမေးအရထမြေဒီတလုံးကိုသုံးသားနဲ့လေးပြီးတော့ပရမဏိကြီးသုံးပြီးပေါ့နော်ဟုတ်ကဲ့ဆရာသုံးသားနဲ့လေးပြီးတော့ပရမဏိကြီးသုံးပြီးပေါင်းပြီးဒီပေါင်းထားလို့အရထကြီးတလုံးဖြစ်တယ်ဆိုတော့အဲ့ဒီအရထမြေလေးမှာကူပဲအာကာသတဟာအကြအကြကြီးဘလောက်များလဲဆိုတော့သုံးသားနဲ့လေးပြီးတော့ပေါင်းရင်သုံးသားနဲ့လေးပြီးတော့အပေါက်ကြီးကြီးရဘယ်လိုလဲမေးရတယ်ဆရာမြင်မကောင်းချင်မကောင်းဖြစ်အရခမြူလုံးကိုရှာမရတော့ဖြစ်နော်ဟုတ်ကဲ့ဆရာအာကာသလည်းပြည့်တယ်ဒါကြောင့်အရခမြူကြောင့်အရခမြူပေါင်းတဲ့အရခမြူအာကာသတတိအပြည့်ရှိသိဒါရီမြူပေါင်းတဲ့သိဒါရီမြူအာကာသတတိအပြည့်ရှိအနိမြူပေါင်းတဲ့အနိမြူအာကာသတတိအပြည့်ရှိပရမမိမြူပေါင်းတဲ့ပရမမိမြူအာကာသတတိအပြည့်ရှိပါလေဟုတ်ကဲ့လားဟုတ်ကဲ့ဆရာဒီအဲ့ဒီသဘောလေးအဲ့ဒီလိုလိုကိုမှာအာတုညာအာသာညာဆိုတဲ့ခိုင်မာတဲ့အနှစ်သာရရှားရပြီလားမရပါဘူးဆရာရေးချစ်မကျွန်တော်အာကာသကောင်းနေပြီကြည့်ရတယ်ဘာမှရှိနော်ဟုတ်ကဲ့ဆရာအနှစ်သာဘာမှရှိအာသာညာလည်းဘာမှရှိတော့လည်းပြည့်ကျင်တဲ့ခဏလေးပါပြည့်ကျင်ခုပဲခဏလေးပြည့်သွားဖို့ပြူသွားဖို့နော်ဟုတ်ကဲ့ဆရာအဲ့တော့အတုံးလုံးချက်ဘာမှမရှိဒီလေးမရှိပါဘူးဒီတော့ဒီအာဂါဒ်တဲ့ဖောက်ပြီးတော့ကြည့်လိုက်တော့ဒီအာဂါဒ်တဲ့အသေးစိတ်ရကြလေရပပကြီးနားလည်လာတော့သူ့လောရကြီးဒီကုလုံးမှာအကောင်ကျဲပြီးအသေးစိတ်အတန်းတန်းလေးအတုံးလေးအလုံးလေးအခဲကြီးစက်ပြန်ဝပင်းလေးတောကောင်ကြီးနဲ့သမုဒ္ဒရာကြီးဘုံကြီးပြိမ့်မှန်အကျဝတ္ထုပစ္စည်းကြီးပြေချာကြည့်ကြည့်ရဲ့မရှိပါဘူးသာတော့ကြည့်နော်ဟုတ်ကဲ့ကြာဒီကစ္စပန်ရဲ့ဝေဘာကြီးတဲ့သဘောပဲရှိသဘောရှိကြည့်ရဲ့ရှိသဘောတရားရှိနေအာဂါဒရနဲ့ဖောက်ကြည့်ကြငါကောမှသဘောတရားကြီးတက်နေတဲ့သဘာဝကြီးအာဂါဒနဲ့ကြည့်ရတော့ဘာလို့ကြည့်ကြည့်ရဲ့မရှိပါဘူးဆရာဘာလို့ကြည့်ဒီဒါကြောင့်အဲ့ဒီလောရကြီးတစ်ခုလုံး
ုတ်တဲ့ချက်ပါတပါးချက်တပါးချက်ဝေဖန်လို့ကြည့်ရပြီဖြစ်စီဘောလို့အာကာသပရိစ္ဆေဒတ်နဲ့ဖောက်ထွေးပြီးကြည့်ရပြီဖြစ်စီပေါ့ကွယ်လှုပ်လို့ကြွားရသူကနာကလူတကာတွေအထင်မြင်လွဲကျင်တယ်လွဲရတယ်ကျွဲ့တတ်တာလောကကြီးလုံးဝသုံးသပ်ဖြစ်သွားမယ်เนาะဟုတ်ကဲ့ရှင်လုံးဝသုံးသပ်ဖြစ်သွားမယ်ပျောက်သွားမယ်ဆိတ်သွားမယ်ကိုရဲသွားမယ်လှုပ်သွားမယ်ဒီလိုကြည့်တာကြည့်ပါဒီလိုကြည့်ရမှာပရမအမြင်ကိုမြင်တဲ့ပုဂ္ဂိုလ်ခေါ်ရင်ဒါမှပညာရှိမျက်စိခေါ်ရင်ဒါမှပညာရှိမျက်စိရှိတဲ့ပုဂ္ဂိုလ်ခေါ်ပါလေနော်ဟုတ်ကဲ့ဆရာဒီလိုမှမဟုတ်လို့အတော်လို့အခဲအကောင်းအဲဖြည့်ပြတန်တန်နေနဲ့ငါကအမိမွေးလာတဲ့အတိုင်းကပြီးလာတဲ့အပြီမျိုးနဲ့ကစွန်းနေပြီးနေရမယ်ဒီစီလေးကိုသိလို့ချင်းအပေလေးကမလွတ်ပါဘူးတဲ့ကြောက်ကြံကောင်းတယ်ကောင်းပါလေဆရာအမှန်တော့ကြောက်ကြံကောင်းအပေလေးကလွတ်ကြံပြီဘာကြီးလို့မင်းတို့အဘေသာရာကြီးတစ်ခုနဲ့ဆွဲချနေဒီယူဟာရဒီပိဋကအယူတက်တာဒီအယူအတ္တဒီအယူတဲ့ဒီကြည့်နေတာပါပဲတဲ့ဒါကြောင့်အပေကိုလမ်းစီတာကြာစီတတ်တဲ့အပိုင်းဆုံးကြီးကတတ်ပြီးရှိတဲ့ကံလေးမှန်တယ်ဒီတက်တာဒီဆိုတဲ့ကြည့်နေတာဇလုံးကခေါင်းကအဖြစ်နဲ့ဆွဲရဲဆိုဆွဲဆိုကြအပေရဲ့ချက်တော့သူတို့ပြုတ်သွားရဲ့သူတို့ထုတ်သွားလို့ရှိအပေသေးကတကယ်အေးနိုင်တယ်တကယ်ဝေးနိုင်တယ်ဟုတ်ကြတာကြလားဒီလင်းကြတာရှိဘူးနော်ဟုတ်ကဲ့ဆင်းအဲ့ဒါအရှိကြကောင်းဒါကြောင့်ဒီတက်ကြတိတိအကောင်တဲ့ဖြည်းဖြည်းသနာကြကြမိမပုဂ္ဂိုလ်တော်အသက်လေးကြတုံးတဲ့တော့တော့ကြီးကြီးသမုဒ္ဒရာဆိုတဲ့အရာဝိထုကြီးတတ္တလောကသင်္ခါရလောကကြီးတကယ်ရှိတယ်ဩကတလောကကြီးတကယ်ရှိတယ်လို့လောကသုံးပါဒီလိုတဲ့အစွဲကြီးကစွဲနေမှာဆိုဒီစွဲကြီးရင်ထဲကရှင်းပါပြီလင်းပါပြီလို့ဒါတတ်အားဖြင့်ပြည့်ရနားလေကဆိုလိုပဲလူပိတိလူပိတိသဘောပေါက်အောင်သင်ကြပြတာပြီးရင်ပြပါရဲ့နော်ဟုတ်ကဲ့ဆရာဒါရက်ဒီအာကာသတ္တရဲ့သဘာဝလေးခံ40နဲ့တကဆက်ပြီးကြရအောင်နော်ဟုတ်ကဲ့ဆရာဒီနေ့ကျတော့အာကာသတ္တလက်သတ္တနောက်ကြကြတော့တို့နံပိုင်းကြည့်ကြပြီးကျုပ်ပိုင်းပြီးတဲ့အခါကျနော်ဟုတ်ကဲ့ဆရာနံပိုင်းကြည့်တော့နတရားသိကြကြတော့မကျေဘူးနတရားရဲ့အဓိကျတော့ပြပြီးတဲ့အခါကျတော့ရုပ်နဲ့နာနဲ့ပြန်ပေါင်းခန္ဓာငါးပါးဖြစ်တယ်ဆိုတဲ့သက္ကံလာရမှာနော်ဟုတ်ကဲ့ဆရာဒီတော့အာကာသပရိစ္ဆေဒရုပ်မှာအာကာသဆိုတဲ့ဓာတ်ကခံလေးချက်လက္ခဏာရဲ့ရတ္တရဲ့ပစ္စုပ္ပန်ရဲ့ပဋ္ဌာန်ရဲ့ဒီလိုလူကြီးလေးကဆွဲနိုင်စိတ်နိုင်မှအာကာသတ္တငါသိတယ်ငါပိုင်တယ်ငါနိုင်တယ်ငါနားတယ်ငါတတ်တော့နေပါတယ်လို့သူပြောတယ်နော်ဟုတ်ကဲ့ဆရာဒါတော့လည်းကောင်းအာကာသတ္တကြီးမှာလက္ခဏာကြီးကဘူးတို့စိတ်ကကြီးကဘူးတို့ပစ္စုပ္ပန်ကြီးကဘူးတို့ပဋ္ဌာန်ကြီးကဘူးတို့ဒီလေးတွေဖွဲ့ရဒီတော့လက္ခဏာကတခြားပုံဘူးတဲ့ဒီပပရိစ္ဆေလက္ခဏာအာကာသဓာတိအာကာသဓာတိအာကာသဓာတိဒီပပရိစ္ဆေလက္ခဏာရုပ်ကိုပိုင်ခြားခြင်းသဘောလက္ခဏာရှိအာကာသတ္တဆိုတော့တခြားဟုတ်ပါဘူးရုပ်ကိုပိုင်ခြားတတ်တဲ့သဘောပါပဲဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီနေရာဒီပပရိစ္ဆေလက္ခဏာအာကာသဓာတိဆိုတော့ဒီနေရာသာဝေါ်ရီနဲ့ပေါ့ဘုသာဝါဒနာပါတဲ့ပုဂ္ဂိုလ်များယူပပရိစီရလက္ခဏာအာကာသဓာတုအာကာသဓာတုအာကာသဓာတိယူပပရိစီရလက္ခဏာယူပကယုတ်ပရိစီရကပိုင်းခြားလက္ခဏာကမှတ်ကြောင်းသူတို့ပြောတော့သူကရာတဲ့အဲ့ဒါပြလိုက်တော့ယူပကယုတ်ပရိစီရပိုင်းခြားတဲ့လက္ခဏာမှတ်ကြောင်းဆိုတော့ယုတ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိနော်ဟုတ်ကဲ့ဆရာဒါပဲဒီဖြစ်ဒါပြည့်ကိုပိုင်းခြားတဲ့သဘောလက္ခဏာရှိပြီဆိုတော့ရုပ်ကိုပိုင်းခြားတဲ့သဘောလက္ခဏာဆိုတော့ရုပ်က28ပါးတဲ့အဲ့ဒီရုပ်28ပါးရှိတဲ့အနေကရုပ်တစ်ပါးနဲ့တစ်ပါးတစ်ပါးနဲ့တစ်ပါးပိုင်းခြားတာဆိုပဲယူပပရိစ္ဆေဒရုပ်ကိုပိုင်းခြားတယ်လို့ပြောမလားဒီလိုလားလို့ဒုလားပါတော့နော်ဟုတ်ကဲ့ဆရာဘာလို့ယူပပရိစီရာဆိုကြတာယူပယုတ်ပရိစီရာပိုင်းခြားတယ်ယုတ်ပိုင်းခြားတယ်ဆိုတော့ယုတ်နဲ့ဆဲနဲ့စမတ်ရှိတဲ့နေ့ကယုတ်တစ်ပါးချင်းတစ်ပါးချင်းဌာနဌာနသွားတဲ့အပိုင်းခြားကိုဆိုရလားဘယ်လိုမဟုတ်ဘူးနော်ဟုတ်ကဲ့ဆရာဒီနေရာမှာယူပပရိစီရာလက္ခဏာဆိုတော့ယူပကယုတ်ပရိစီရာပိုင်းခြားတယ်ဆိုတာယူလို့အားဖြင့်ယုတ်ပိုင်းခြားတယ်ဆိုရင်ယုတ်တစ်ဆက်တစ်ပါးတစ်ပါးချင်းတစ်ပါးချင်းပိုင်းခြားတဲ့လက္ခဏာရတယ်ဒါကြောင့်အဲ့ဒီသူကတော့ဒုက္ခ28ပါးဒီ28ပါးကလုံးမှာရုပ်တစ်ပါးနဲ့တစ်ပါးအကြအကြကြီးအာကာသဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ပေါ်နေတော့ဟုတ်ကဲ့ဆရာ
ya yupa parisira lakkhana le su bi de siya siya ga yoku pai cha do yoku pai cha do lu ta ma ma pi de ne de yukala ku pai cha do lu pi ba na hok ge cha kala pi che yukala ku pai cha do lu pi ba ba bi siya siya yatamai kala pi bhutana praisi do praisi ra po yoku pai cha de si do pai cha mu le ya yoku se che ba daba ne daba daba ne daba ဒီလိုပိုက်ချပိုက်ချကြရဲအပိုက်ချကိုအာကာသတ်တယ်လို့ဆိုရလားဆိုတော့ဒီလိုမပြောပါနဲ့ကျွန်တော်ဟုတ်ပါဘူးအဲဘယ်လိုလုပ်ပြရယတမိန်ကလာပိဘူတာနာပရိစီရောယတမိန်ကလာပိအကျဉ်းရုပ်ကလပ်ရှိတခု၌ဘူတာနာမဟာဘုရားပြုပြီးတော့ဘူရုပ်တွေပရိစီရောအပိုက်ချသည်အာကာသောအာကာသတ်ဤယတမိန်ကလာပိဘူတာနာပရိစီရောရုပ်ကလစီတခု၌စီသောမဟာဘုဒ္ဓအပိုင်အခြားမဟာဘုဒ္ဓတိသိရလက်ချာသူရောပထေအဝတိရောဝါရောပါဒီပထေအဝတိရောဝါတမဟာဘုခေါ်တယ်ဟုတ်ကဲ့ဆရာဘူတနာဆိုတာမဟာဘုခေါ်တယ်ယတမိကလာတိဘူတနာပရိစီရောယတမိကလာတိအကျင်ကလစီတခု၌စီသောဘူတနာမဟာဘုဒ္ဓပရိစီရောအပိုင်အခြားလို့ဆိုတော့ကိုယ်ကဂျိုးဂျိုးပြီးတဲ့အဲ့နဲ့တွေ့ကြည့်သူတွေ့လာတယ်မတွေ့တော့နော်ဟုတ်ကဲ့ဆရာဂျိုးဂျိုးပြီးတဲ့အဲ့ကတော့ကလစီတစ်ခုမှရှိတဲ့မဟာဘုဒ္ဓကြီးအပိုင်းချလို့ဘယ်လိုဆိုရမလဲဂျိုးဂျိုးကြီးအပိုင်းချလို့ဆိုထားတော့ယုံနေတဲ့ကျမဆိုရဘာ20ကျမပဲရှင်းပါလေပြောတယ်ပထမရဲ့အာဘောရဲ့ပြီးဆိုးရဲ့ဝါရဲ့အဲ့လေးလက်ဆပြောပါဦးဒီပထမရဲ့အာဘောရဲ့ပြီးဆိုးရဲ့ဝါရဲ့20ကျမတော့ပြောတော့အကြည့်တတ်တဲ့အာဘောဒအကြာအာဘောဒတဲ့တိသောဒအကြာတိသောဒတဲ့ဝါရဒအကြာအဲ့ဒီအကြာအကြာရဲ့ဒီကပရိစ္ဆေဒအာဂါမတ်ဆက်တဲ့အသေးလေးရောက်ဘယ်လိုမျိုးလဲနေပါရဲ့ဆရာဒါဒီကပရိစ္ဆေဒလက္ခဏာအာတတဓာတိဒီကပရိစ္ဆေဒလက္ခဏာအာတတဓာတိအာတတဓာတိဒီကပရိစ္ဆေဒလက္ခဏာရုပ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိဆိုတော့ဒါကပတိဒါကအာဘောဒါကတီသောဒါကဝါရောတို့တစ်ခေတ်တပါးလို့ဒီတိုင်းကပတိနဲ့အာဘောကြောင့်အာကာသတခုအာဘောနဲ့တီသောကြောင့်အာကာသတခုဒါကြောင့်ပိုင်းခြားရဖြစ်တာပေါ့နော်ဟုတ်ကဲ့အဲ့ဒီပိုင်းခြားရအာကာသတကိုမဆိုလို့ရှိရင်လည်းပတိကြောင့်နဲ့အာဘောအာဘောကြောင့်နဲ့တီသောတီသောကြောင့်ဝါရောဆိုတော့အာကာသရဖြစ်တယ်နော်ဟုတ်ကဲ့အဲ့လိုဒီမှာဆိုစီရာဆရာကဒီလိုမပြီးပါနဲ့ဒီကပရိစ္ဆေဒလက္ခဏာရုပ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိဒီနာမည်နဲ့အပြီးပါနဲ့။ဘယ်နဲ့ပြရလဲ။ဒီကပရိစ္ဆေဒလက္ခဏာရုပ်ကလစီကိုပိုင်းခြားခြင်းသဘောလက္ခဏာရှိရုပ်ကလစီကိုဒုထည့်ပြပါ။ဟုတ်လား။ဟုတ်ကဲ့ဆရာ။ရုပ်ကလစီဆိုတော့ဘယ်နှပါးပေါ်မှာကလဖြစ်။စပါးပေါ်မှာဒီစပါးပေါ်မှာကလဖြစ်။ဒါမှကလာပါ့ကွာနော်။ဟုတ်ကဲ့ဆရာ။ကလာပါ့ဆိုတော့ဘာမှလို့ကြရပါ့။ပေါင်းပေါက်ကြပေါက်ကြအပေါက်အပေါက်ဟုတ်ကဲ့ဆရာပြမလားဟုတ်ကဲ့ဆရာအမေခုတူဟိုဒီဟိုခုနိုင်ငံရေးသမားတွေတုံ့ပြန်ပါလေကွာဗားတဲ့အရက်ထက်မှာကလပ်ကြီးဆိုရပါဆိုတော့ကြားဟုတ်ကဲ့ဆရာဟုတ်ပါဟုတ်ကဲ့ဆရာသူတို့ခေါ်တဲ့ကလပ်ကြီးကဒီကလပ်ကြီးလို့မို့လားဟုတ်ပါလေဆရာသူတို့ကလပ်ကြီးခေါ်တဲ့အရက်ထက်မှာဒါဗားတိကြရတာသူသေးလေးကလပ်ကြီးဒါကွန်မြူနီကလပ်ကြီးဘာကလပ်ကြီးဒါကလပ်ကြီးဖွဲ့ရေဆိုတော့အဲ့ဒီကဘာရအသေးသားလေးပေါင်းတာတော့ပါတော့ဒါလေလားသူ့အခုတူတူပါနော်ဟုတ်ကဲ့ဆရာဒါကလာပါလားကလာစီးကြီးလေးသူ့ခေါ်နော်ဟုတ်ကဲ့ဆရာကလာပါဆိုတော့ပေါ့တာပေါ့တောက်တာပါဆရာဒီအဲ့ဒီကလာပါဆရာဆရာကလာပါတာနဲ့ဖွင့်တာလေဒီပပရိစေတာလက္ခဏာရုပ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိရုပ်ကိုပိုင်းခြားခြင်းလို့သာမန်မပြောပါနဲ့ဘယ်လိုတည်းရရုပ်ကလစီးတို့ကိုပိုင်းခြားခြင်းသဘောလက္ခဏာရှိကလစီးတို့ဘယ်လိုလားနော်ဟုတ်ကဲ့ဆရာရုပ်ကလစီးတွေကိုပိုင်းခြားရတဲ့သဘောလက္ခဏာရှိဆိုတော့ရုပ်ကလစီးဆိုတော့ကလစီးဆိုတာဘုခေါ်လဲရုပ်တဲ့စပါးပေါင်းလိုက်မှကလစီးခေါ်တယ်။ဒါယူပကလာပသုတ္တတကလအခကလဘယ်လိုမလဲ။ဟုတ်ကဲ့ဆရာ။ဒီအဲ့ဒီလိုသူနာရီရ။ဒါကြီးရုပ်ကလစီးတစ်ခုနဲ့ရုပ်ကလစီးတစ်ခုအကြဘော။ဘယ်လိုလဲ။ဟုတ်ကဲ့ဆရာ။ဒါယသမိန်ကလာပြီဘူတာနာပရိစီရောစီယာစီယာယသမိန်ကလာပြီအကျင့်ကလစီတခုနဲ့ဘူတနာမဟာဘုဒ္ဓပြိစီရောအပိုင်းချလိုက်အဲ့ဒီကလစီတခုနဲ့ပြင်ချရမှာဘူးလေးပါဘောနော်ဟုတ်ကဲ့ဆရာ
ဒီနေရာမှာသူအာသတ္တပြရတဲ့အခါကျတော့ဝေနခန္ဓာယတ္တဩဇာဆိုတဲ့ဒီမထေရှားတဲ့ယုတ်လေးပါတော့ထည့်မပြဘူးဘူတေပြတော့မာဘူးဒီကားလို့ဘူတေပြအဲဒါကသူကစီကောစီကောတဲ့တတ်ဘူးပေါ့နော်ဟုတ်ကဲ့ကျဖြစ်တဲ့စပိုင်းလုံးဖြစ်တာပဲတဲ့ဒါယသမိန်ကလာပြီဘူတနာပရိစီရောဆိုတဲ့ဒီအကျဖွင့်ထားတဲ့အရာသူလို့ရှင်ဖြင့်အာကာသတ္တရဲ့လက္ခဏာဘာကိုလဲဆိုဒီပပရိစီရာလက္ခဏာအာကာသဓာတိအာကာသဓာတိအာကာသဓာတိဒီဒီပပရိစီရာလက္ခဏာယုတ်ကလစီကိုပိုင်ချခြင်းလက္ခဏာရှိဟုတ်လားဟုတ်ကဲ့ဆရာယုတ်ကလစီကိုပိုင်ချခြင်းလက္ခဏာရှိဒီလိုပြောပါတဲ့ဘယ်လိုလဲဟုတ်ကဲ့ဆရာယုတ်ကလစီကိုပိုင်ချခြင်းရှိဆိုတော့ဒီဘက်ကကလတ်တစီဒီဘက်ကကလတ်တစီအသေးပြရတယ်နော်ဟုတ်ကဲ့ဆရာဘယ်ရသူတော့ကတော့ဘယ်နှစ်ခုပြင်ကြတာကွာဒီဘက်ကြောက်ခဲရတခုဘုဘက်ကြောက်ခဲရတခုဘုဘက်ကြောက်ခဲရယုတ်ကလစီတခုသုံးမလို့လားနေပါရဲ့ဆရာဒီဘက်ကြောက်ခဲရအောင်ယုတ်ယုတ်ကကလတ်တစီနေပါရဲ့ဆရာဟောဒီကလေးယုတ်ကလစီတခုပေါ့ဟုတ်ကဲ့ဆရာကလာပါအနေရဖြင့်ဒါမှကလစီခေါ်နော်ဟုတ်ကဲ့ဆရာအဲလိုယုတ်တဲ့စပါပေါင်းထားတာဘုဘက်ကြောက်ခဲကြည့်လေယုတ်တဲ့စပါပေါင်းထားတယ်ဒီဘက်ကြောက်ခဲကြည့်လေယုတ်တဲ့စပါပေါင်းထားတယ်အတားပြအဲ့ဒီကလစီမှာရှိတဲ့မဟာဗုဒ္ဓရဲ့အပိုင်းစားလို့ဆိုတော့ဒီမဟာဗုဒ္ဓအပိုင်းစားဒီအာကာသတ္တာလို့ဆိုထားတော့ဒီကတောက်ခဲရတာမညီမညွတ်ဆိုတာအပြည့်အခက်လေးရက်ဆက်တဲ့သုံးရက်တခုရှင်းကြတော့နော်ဟုတ်ကဲ့ဆရာကျားလက်ကတော့ရှားပြီးတော့ဒါရင်ဟိုဘက်ကသုံးရက်လည်းပဲကလစီတခုပေါ့ကလစီတခုပါဒီကသုံးရက်အောင်ကလစီတခုပါပဲဒီရတမင်းကလာပြီအကျင့်ကလာရှိတခု၌ဘူတနာမဟာဗုဒ္ဓဤဟောအဲ့ကလာရှိတခုကမဟာဗုဒ္ဓတပါးပါ၄ပါးပါပါတယ်၄ပါးတယ်ဟုတ်ကဲ့ဒီမဟာဗုဒ္ဓကရှင်ဝေါစီကောင်းတဲ့တတ်ပြီးတော့သူ့အဓိကထားပြအာကာသပြရယ်နော်ဟုတ်ကဲ့ဆရာယတမင်းကလာတိအကျင့်ကလာရှိတခု၌ဘူတနာမဟာဗုဒ္ဓပြေစီတော့အပိုင်းစားဆိုတော့ဟောဒီမဟာဗုဒ္ဓခုနဲ့တခုပိုင်းစားကြတာအာကာသဓာတ်လို့ဆိုတော့ကဲသူတို့ကအဲ့ဒါကတူနေမစ္စတာနော်ဟုတ်ကဲ့ဆရာလက်ရစားလားတော့ပတိတတ်ပြီလေပြောပါလေဆရာအဲ့ဒါမဟုတ်ဘူးလားမဟာဘုရားသူတော့တက်တယ်ပေါ့နော်ဟုတ်ကဲ့ဆရာကြောက်စားလာတော့အနောက်ဘက်ကြောက်စားလာတော့အဲ့ဒီ၃လေးနဲ့နမိတ်ဆုံးတော့ပတိတတ်ပြီမသေးတော့ပါဘူးဆရာအဲ့ဒါလားဟုတ်ကဲ့ဆရာမှတ်တာအဲ့ဒီနေရာပိုက်စားရနေရလေဟောပတိတတ်ဆုံးသွားပြီမဟာဘုလက္ခဏာဆုံးသွားပြီဘယ်လိုလဲဟုတ်ကဲ့ဆရာဒီအနောက်ဘက်၃လေးပြန်ပြီးတော့စမ်းမအောင်ပြောပါလေဆရာပြည့်ရဟုတ်ကဲ့မာလို့ပြောပြတတ်ပြီလေလားပြောပါလေဆရာမာလို့ပဲနော်ဟုတ်ကဲ့ဆရာအဲ့သူ့လည်းတော့စမ်းတော့သူ့နယ်နေပြီဆိုတော့မာလို့ပြီတော့မသေးတော့ပါဘူးထုတ်ပါလိမ့်မယ်ဟုတ်ကဲ့ဆရာဒီအဲ့ဒီဘက်ကမာလို့အဆုံးနဲ့ဒီဘက်ကမာလို့အဆုံးပိုင်းခြားကြတဲ့ဗလာဝါလေးရအာကာသဓာတ်သို့မဟုတ်လားဟုတ်ပါလေဆရာအဲ့ဒါတို့နယ်နေပြီစာနယ်နေရပြီတော့ခတ်သူလေးဖြစ်တယ်လို့နားလည်အောင်ဆိုတော့ပြင့်ပြတာပါသူ့ဗမာလို့အေးဒီအဲ့ဒီတော့လက်မှတ်တယ်ဆိုလို့ရှိရင်အလွယ်လေးပဲအဲ့ဒီ၃နှစ်တစ်ခုကြာကြတာတစ်ခုနဲ့တစ်ခုအကြမ်းရတာအာကာသဒုံးရပါလဲပါပဲဆရာဒီတွေ့ဒါကြီးရဲ့ခုနပြောသူတွေဒီမပရိစ္ဆေလက္ခဏာအာကာသဓာတိဆိုတော့ဒီမပရိစ္ဆေလက္ခဏာရုပ်ကိုပိုင်ကြခြင်းသဘောလက္ခဏာရှိအာကာသရဲ့ရုပ်ကိုပိုင်ကြခြင်းလက္ခဏာရှိတယ်ဆိုတော့ပတိနဲ့အာဘောကြပတိနဲ့ပတိဒအပိုင်ကြနဲ့အာဘောနဲ့အာဘောဒအပိုင်ကြနဲ့အာသုတ္တခုကြအာကာသပဲဟာအဲ့ဒီသူသွားလို့ရှိရဲ့ဒါကြည့်ရဆရာစကားနဲ့တယ်လေကြည်လာဆိုင်ကြည့်ပြီးရောသူတို့ကသိပါလေဆရာဒီလိုရုပ်နဲ့ဆက်ဖြစ်ပါမှာတလုံးချင်းတလုံးချင်းခြားနေတဲ့သဘာဝအပြရမဟုတ်ပါဘူးတဲ့ကလစီတစ်ခုနဲ့တစ်ခုအကြမ်းလေးတွေကကြည်ရပြဒါယသမိန်ကလာပြီဘူတာနာပရိစီတော့ဒါကြတဲ့ဇိပပရိစီရာလက္ခဏာအာဂါဒတူအနေပြီးတော့ဇိပပရိစီရာလက္ခဏာရုပ်ကိုပိုင်းခြားခြင်းကိုတာမန်မပြောနဲ့ဇိပပရိစီရာလက္ခဏာရုပ်ကလစီကိုပိုင်းခြားတတ်သောသဘောလက္ခဏာရှိသည်ယုတ်ကလစီကိုပိုင်းခြားပိုင်းခြားကြည့်ရတယ်တဲ့ဘယ်လိုလဲဟုတ်ကဲ့ဆရာဒီဘက်ကပြဇာလေးရဲ့ကလစီကြီးဒီမှာဆုံးဒီဘက်ကပြဇာလေးရဲ့ကလစီကြီးဒီမှာဆုံးဘယ်လိုလဲဟုတ်ကဲ့ဆရာဒီဘက်ကကလစီကြီးဒီမှာဆုံးနဲ့ဒီဘက်ကကလစီကြီးဒီမှာဆုံးနဲ့ဆိုတော့အဆုံးလေးတွေဘာနဲ့ကြည့်မာဘုနဲ့ကြည့်ပါမာဘုကကြည့်ရောကြည့်ကောင်းဘယ်လိုလဲဟုတ်ကဲ့ဆရာစမ်းကြည့်ပါကြည့်နေအကျိုးကတုံးလေးရှောက်စားတုံးလေးနဲ့နေလဲဆုံးအောင်မာဘုလည်းမကြည့်ကြည့်ရမသေးပါဘူးဆရာအနောက်ကတုံးလေးရှောက်စားကြတော့တုံးလေးဆုံးနေနေလဲဆုံးအောင်မာဘုလည်းမကြည့်ကြည့်ရမသေးပါဘူးအဲ့မတည့်တဲ့ကြားလေးကအာကာသတက်ကုန်နော်ဟုတ်ကဲ့ဆရာအဲ့ဒီအာကာသဟာအခုလိုပဲကလစီတစ်ခုကလမုံကလမွားကလတုံးကလသေးလေးတွေပေါ်လာတဲ့အခါဒီကလတုံးကလသေးလေးတွေတစ်ခုနဲ့တစ်ခုအကြောက်လို့အာကာသတက်အဲ့ဒီအာကာသတက်
Then the last is the Brahma Asidhi, Kuranaka Homa. No? How great is that? That was Think of that, Taya, Brahma Taya Asidhi. Have you that Vija Homa through Agalaya? Then you can use the Agala to do the Homa. Give the Agala in your mama to. Give the Agala to the Tarawai, see what he did. Era di gara ke yamu no hogeja di agala ri si ni le bena ni da maya pu ya ya ngu alu da pinya ni agala ai agala de ni si de tu agala lo ni si ri ri ro di pya ri de pre si ya agala ha hogeja pi lo ta pai agala asada agala lo ni tu ga wa no hogeja pre si ya agala ku pya ri agala ta ba ri ยุคละสิตะคุเนตะคุอไปซะริอยู่ปะกะตะบาวะตะเปรศิระอากาศะก่อนเนาะโอเคจ้ะอากาศะดาสมาลุอากาศะคืออัจฉังคนกละสิตะคุเนตะคุอัจฉาถ้าอากาศะปาลีตัวเอ้อบารุกละสิตะคุเนตะคุอัจฉาคือยุคละสิเนี่ยไปซะอยู่ปะกะตะเปรศิระอากาศะก่อนวิบะเปรศิโรอากาศะสุดะได้ตะเปรศิระอากาศะเนาะโอเคจ้ะตะไบอากาศะคือบารุตะไบอากาศะคือ อากาศะกระไดหวนซะได้ปุคคุจ้ะรอดีนี้ขึ้นมาถึงก็อากาศะต้องให้อภิญญ์ผู้ชี้ไปแล้วอากาศะอนันโตอากาศะอนันโตอากาศะอนันโตเนี่ยกระไดปัญญาอาธิเดปุคคุตรูวนซะดิอีก้องเนี่ยมาเลยสิทธิ์ฤทธิ์ปีนิมุหยอดูซาดูซาปิแล้วดาวูเนี่ยสิญญ์ปัญญานี่จ้ะอากาศะกระไดปัญญาเลยโตก็ได้ก็ได้นี่เลยอีก้องนี้ชี้ไปแล้วอากาศะอนันโตนี่ประกัดสูวีได้ไส้จ้ะก้องเนี่ยมันไม่ชี้แน่กูหยอดตัวเลยกูหยอดตัวเลยจั่นตัวเลยเล่นตัวเลยวะเ
ကိုယ်လည်းပေါ်လာပြန်မတိမကြီးဖြစ်နောက်တော့ထိမ့်လာပြန်ရတော့အကျင့်ကရလာတော့အဲ့ဒီစိတ်ကလေးကသူအာယုပြုတ်နေတဲ့အာကာသောအနန္တောအဆုံးအစမရှိတော့ကောင်းရင်ပြည့်ရပုံမှာစိတ်ကလေးပြီးပြီဟဲ့ဟုတ်ကဲ့ဗျာစိတ်ကလေးပြီးဒါမှမလွတ်တော့အာယုတော့သွားပြီအဲ့ဒီမှာသမာဓိဖြစ်သမာဓိဖြစ်လာတော့ ဒီကအာဂါလကပိုင်းကိုကပိုင်းရီခွာကြည့်ကပိုင်းရီခွာကြည့်ဆိုတာသူရှုနေတဲ့အာဂါလကမျက်နှာမမူသေးနဲ့သူမျက်နှာသူကအာဂါလရှိနေတဲ့မျက်နှာအာဂါလကမရှိသေးနဲ့မျက်နှာတွဲနောက်ပဲကြည့်ကြည့်ရှေ့ပဲကြည့်ကြည့် ဒီရဲ့ကြည့်ကြည့်အောက်ထည့်ကြည့်ကြည့်ပေါ့ဘယ်ကြည့်ကြည့်နော်ဟုတ်ကဲ့ဗျာကြည့်တော့ကြည့်တယ်ဆိုတော့ပြည့်နေကြည့်တယ်ဒီအာဂါဒနမိတ်ကြီးဖြစ်နေအဲ့တော့ဟုတ်ကဲ့ဗျာဒါကြီးမတော်တော်ချင်းနေတယ်ကောင်းရင်နမိတ်အာဂါဒတကယ်အာဂါဒဆိုတော့ဟုတ်ပါဘူးသူဖြစ်တဲ့ချင်းနော်ဟုတ်ကဲ့ဗျာအဲ့တော့လမ်းလေးတစ်ခုမှပြောပါဘောရီကပိုင်းနမိတ်ခွာပြီးတော့ကြည့်တယ်ဆို
ာဖြစ်တဲ့မြေပိုင်းလေးကိုဖြစ်စီမြေသက်လိုက်ဖြီးပြီးတော့တမန်လေးနဲ့ဆက်ရမှုတော့ဖြစ်ရဖြီးပြီးတော့အဲ့ဒါကိုထိုင်ကြည့်ပတိမန္တရပတိမန္တရပတိမန္တရပမာလူပြောတော့မြေပိုင်းမြေပိုင်းမြေပိုင်းဒါလည်းဒါလည်းဆိုတော့စိတ်ကြီးရအောင်ဆိုပြီးတော့ဒီကြီးကအာရုံစိုက်ခိုက်တယ်အဲ့တော့စိတ်ကြီးတယ်မြေပေါ်ကြီးမြေရဲ့ရှင်တဲ့အဖြစ်ဆိုပါလားစိတ်ကပူရောက်လဲဒီရောက်လဲပေါ့နော်ဟုတ်ကဲ့ဆရာဒါပုတိရိတဲ့တဘာဝစိတ်ကမတည်ငြိမ်နိုင်ဘူးတဲ့နောက်တော့ကျိုးစားပါမြရတော့တမာရီကြီးကြီးလာတော့စိတ်ကြီးရဲ့ဒီမြေရဲ့ရှင်တဲ့မထွက်တော့ဘူးအာရုံတွေရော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 လဲမလားဟုတ်ကဲ့ဆရာမြေရဲ့မထွက်ဘူးမြေရဲ့နဲ့ချင်းနေတော့တမာရီကြောက်လာပြီးစိုးစိုးပြောတဲ့ဒုက္ခနမိတ်တို့ပရိပါဒနမိတ်တို့ရောက်လာတော့တမာရီဇောအချင်းကောက်လာတဲ့အခါကျတော့အဲ့ဒီမြေရဲ့တွေပြက်လာမတဲ့ကတဘဲခွားကြီးကိုခေါ်ခွားကြီးကတဲ့ဒီကတောင်းကကိုယ်ကထင်တာမထင်တာလို့ဒီဝိုင်းတဲ့ရက်နာမလဲပဲနဲ့ကြည့်နေကြတဲ့ကိုယ်ပဲနဲ့နောက်ပဲလှဲ့တဲ့ဘေးပဲလှဲ့တဲ့အောက်ပဲလှဲ့တဲ့ဒီသေးသေးလှဲ့တဲ့ညစ်ညစ်ရက်ကြီးလှဲ့ရအလှဲ့ညစ်ညစ်လှဲ့ရအပြက်မှာ
ဒီနဲ့သူပြေးနေတဲ့ညီဝိုင်းကတိုက်ရတာပါလေညီဝိုင်းနေနေတဲကြီးလေးညီဝိုင်းနေနေနော်ဟုတ်ကဲ့ဆရာအဲ့ဒါကပန်းဦးမှာခေါ်ရတော့နမိတ်ကပန်းကတော့ခေါ်လိုက်ပေါ့နော်ခေါ်လာပါဦးဆရာဟုတ်တယ်ဒီနမိတ်ပါလာလေလားပါလာပါလေပါလာတော့ပါလာတဲ့နမိတ်ကတကယ်ပဲဒီညီဝိုင်းကပါလာလားမပါပါဘူးဆရာနမိတ်ရဲ့ရှင်တာပေါ့နမိတ်ပါပဲဆရာဒီတမနောရတာရှင်တဲ့နမိတ်ခေါ်အခုလည်းအာသာတော့အနန္တလို့ကောင်းရင်ပြည့်ညက်ကိုအာရုံပြည့်တဲ့ပုဂ္ဂိုလ်သမารိအချိန်ကောင်းလာတဲ့အခါမှာဒီကပန်းကိုခွာကြည့်ပါဘယ်တော့ပြည့်နေစီကြည့်ရကြည့်ရဒီကောင်းရဲ့နမိတ်ကခင်းနေတော့တာပဲရောမို့လားဟုတ်ကဲ့ဆရာအဲနမိတ်ရှင်တော့ဒီကောင်းရဲ့တကယ်ကောင်းရဲ့ဟုတ်ကဲ့လားမဟုတ်ပါဘူးဆရာအဲတော့အဲ့ဒီကပန်းနမိတ်မှာခွာရရတော့အာတာပလတမျိုးတဲ့နော်ဟုတ်ကဲ့ဆရာယုတ်ကလာရှိနေတဲ့ပန်းကျခုနဲ့တခုပန်းဆိုင်ရပြတော့ပြိစီတာအာကာသတမျိုးကပန်းမှာခွာရရတော့အာကာသတမျိုးအဲ့ဒီနှမျိုးရှိပါပြီပြီးတော့မှအစဒါကာသဒီလိုအပေါ်ပေါ်ပြီးတော့ဗာရင်ကောင်းကင်မြင်ပါလားကောင်းကင်မြင်လေလားဟုတ်ကဲ့ဆရာအစဒါကာသရေးချင်မတင်တော့အာကာသကောင်းရင်အပြင်ဒါအစဒါကာသကနော်ဟုတ်ကဲ့ဆရာအစဒါအာကာသအဲ့ဒီအာကာသတစ်မျိုးသုံးမျိုးပြီသုံးမျိုးပါဆီအဲ့ဒီသုံးမျိုးရှိတဲ့နေ့ကပြိစီရာအာကာသဆိုရအာကာသကတစ်ခုဒီသာလေပရမတ်ဖြစ်တယ်တဲ့ဒါပရမတ်တက်ကြည့်တဲ့အစ်တော့ဟုတ်ကဲ့ကြံတဲ့အာကာသနှစ်ပါးတော့ပြည့်ညက်တရားကြီးတဲ့လုံလုံပြလဲပါရှိတယ်ဒါလေဟုတ်ကဲ့ကြံဒါကြောင့်တတ်တာကြည့်ပြီးတော့အာကာသပြိစီတာတာတော့ကပိလုခရာတိမာကာတော့အစဒါကာတော့စေတိပြိစီတာတာတော့သင်္ကတောဣတရိတွေ့ပြည့်ညက်တာမတ်တာတတ်တာသူအာကာသဟူသောစကားရ၌အာကာသောအာကာသသည်ပြိစီရာကာသောယုတ်ကလာတိတခုတခုနဲ့တခုကိုပိုင်းဆိုင်ရပြတ်သောပြိစီရာအာကာသ၎င်းကပိလုခရာတိမာကာသောကပလိုက်မှခွာရရသောအာကာသတ၎င်းအစဒါကာသောသအစဒါအာကာသ၎င်းဣတိတို့ဣတိတို့သုံးပါးပြရှိပြီးဟောဒီရှိသေတုထိုးသုံးပါးတို့တွင်ပြိစီရာကာသောယုတ်ကလစီတခုနဲ့တခုကိုပိုင်းခြားရပြတော့ပြိစီတာအာကာသဒီသင်္ကတောသင်္ကတဖြစ်သောပရမအစ်စ်ဖြစ်ဣတရေဤမတဘာတော့တွေးနှစ်ပါးကုန်တော့တပိတ်မှခွဲရတော့အာကာသအစဒါကာသနှစ်ပါးလူဒီပြည့်ညက်တာမတ်တာပြည့်ညက်သူကြီးလားရှိရကုန်ကျန်တဲ့နှစ်ပါးတော့ပြည့်ညက်ပြရည်ဒါတွေဖြစ်တော့တရားအထုတဲ့အထောင်းဖြစ်ရဘူးနော်ဟုတ်ကဲ့ဆရာဒါလို့သင်္ကတဟုတ်ပရမမဟုတ်ဘူးတဲ့ပြိစီတာအာကာသတဘာတိသာလေကပြိတ္တပရမအစီဟုတ်လားဟုတ်ကဲ့ဆရာဒါဖြင့်ဒီပြိတ္တပရမဘယ်လိုလဲဆိုတော့ပြိစီတာအာကာသပြိစီတာအာကာသဆိုတာဘာလို့ပြိစီတာဒီပပြိစီတော့အာကာသရုပ်ကိုပိုက်ချပြီးကြရတဲ့သဘာဝဒါပြိစီတာအာကာသပါလေဟုတ်လားဟုတ်ကဲ့ဆရာဒါကြောင့်အာကာသတ္တကြီးရုပ်ကိုပိုက်ချပြီးကြာသောလက္ခဏာရှိဤလို့ဒီပပရိစီရာလက္ခဏာအာကာသဓာတုဆိုတဲ့လက္ခဏာပြရတဲ့အခါဒီပပရိစီရာလက္ခဏာရုပ်ကိုပိုင်းခြားတတ်သောသဘောလက္ခဏာရှိလို့တာမညမပေးဘဲရုပ်ကလစီကိုပိုင်းခြားရပြတတ်သောသဘောလက္ခဏာရှိကလစီထည့်ပြီးနော်ဟုတ်ကဲ့ဆရာရုပ်ကိုပိုင်းခြားတယ်လို့တာမညပေးပြီးရုပ်နဲ့စနေချက်ပါမှာတစ်လုံးနဲ့တစ်လုံးအကြမ်းမှာအာကာသတွေရှိနေဟုတ်လားဟုတ်ကဲ့ဆရာဒါကြောင့်ဒီရာပြယတနိကလာတိဘူဒနာပြိစီရောကလာတိတစ်ခုနဲ့တစ်ခုဒုက္ကလာတိတစ်ခုနဲ့တစ်ခုမာဟု၄ပါးတို့ဖြင့်ပိုက်ဆက်ရပြတော့သဘာဝသာလိုင်းသာတိသာလည်းပြိစီရာအာကာသခွင်အာကာသတအစ်စ်ခွင်သဘီမမေးပါဘူးဒါပြတို့ဒီအာကာသကြီးမှာလက္ခဏာအတရားတွေကြည့်လိုက်တော့ဒုက္ကလာတိတစ်ခုနဲ့တစ်ခုကိုပိုက်ဆက်တတ်တဲ့မှတ်ကြောင်းလက္ခဏာပေါ့နော်ဟုတ်ကဲ့ဆရာပိုက်ကြတဲ့သဘောဒီပိုက်ကြလက္ခဏာကြီးဒါလက်ကလက်ကပြီးတော့ရတ္တရတ္တဆိုတဲ့ကိစ္စခေါ်ပါကြီးအဲ့ဒါကဘာလဲသူရဲ့အာကာသတ္တရဲ့ကိစ္စသူရဲ့ရတ္တသူရဲ့ကိစ္စဘယ်လိုလဲရူပပရိယန္တပတာသနရတ္တဒီပါကယုတ်ပရိယန္တကပိုက်ထားခြင်းပတာသနပြခြင်းအဲ့ဒီပြန်လဲယူပပရိယန္တပကာသနရတယူပကယုပရိယန္တကပိုက်ချခြင်းဆိုတော့ခုနကတာမင်းကမပြေးပြဲနဲ့တရားကျဲဝါရတဲ့လိုက်ပေါ့ကနော်ဟုတ်ကဲ့ဆရာ
ယတနေ့ကလာပြီဘူတနာပရိစီရောဆိုတဲ့စကားရဒီနေရာမှာယုတ်ကလာလက်ထက်ယူပပရိယန္တပကာသနာဟသယုတ်ကလတ်တို့ဤပိုင်းခြားခြင်းကိုပြတ်တော့ပိဋ္ဌာရှိယုတ်ကလတ်တို့ဤပိုင်းခြားခြင်းကိုပြတ်တော့ပိဋ္ဌာရှိဒါမှယုတ်ကလတ်သူမှအခုကပြောတဲ့အာကာသတ္တသိပေါ်နော်ဟုတ်ကဲ့ရှင်ယုတ်တို့ဤပိုင်းခြားခြင်းကိုပြတ်တော့ပိဋ္ဌာရှိဆိုတော့အရာပတိတရားအဘောဓာတ်ပြီဆိုလို့ပြသွားရင်ဈာလေးတွေအကလတ်ဖြစ်တယ်ဆိုတဲ့ဒီကိုရက်နော်ဟုတ်ကဲ့ဆရာဒီလိုပြောကလတ်ရှိတစ်ခုကလတ်ရှိတစ်ခုကလတ်တုံးလေးတစ်ခုကလတ်သေးလေးတစ်ခုကလတ်ပုံလေးတစ်ခုကလတ်ပွားလေးတစ်ခုနဲ့တစ်ခုအကြအကြဒုသွားနော်ဟုတ်ကဲ့ဆရာဒါမှအတတာဒုသွားအဲ့ဒီလိုနားလည်ထားပါဒါကြောင့်လက္ခဏာပြီးတော့ရတ္တရတ္တပြီးဘူးရူပပရိယန္တပကာသနာရတ္တရူပရယုံဒီမြာယူပကယုတ်လို့တာမန်မပြောနဲ့ယုတ်ကလစီးလို့ခဲ့ယူပပရိယန္တပကာသနာရသပရိယန္တပိုက်ခါခြင်းပကာသနာပြတ်ယုတ်ကလစီးလို့အပယ်ချကိုပြတ်တော့ပိစ္ဆာစီးဒါကိစ္စနော်ဟုတ်ကဲ့ဆရာယုတ်ကလစီးလို့အပယ်ချကိုပြတ်တော့ပိစ္ဆာစီးဤယုတ်ကလစီးရဲ့အပယ်ချပြတ်တယ်ဆိုတော့ပြတ်တော့ခုနငါပြောလို့သေးလေးပုံသားဒီသေးလေးကယုတ်ကလစီးတခုဒီလေကရုပ်ကလာရှိတဲ့ပြုပေါ်လာဟုတ်ကဲ့ဆရာ။ဩဒီဘက်ကတခုဒီဘက်ကတခုလို့ပိုင်းခြားပြလိုက်တဲ့အလေသာသဘာဝလေး။ဒီအလေသာသဘာဝဆိုရင်အာတာတာလေးမရှိရင်ဒီဘက်ကရုပ်ကလာရှိတဲ့ခုဒီဘက်ကရုပ်ကလာရှိတဲ့ခုပြလို့ရှိပါမလား။မဖြစ်ပါဘူးဆရာ။ဒါပြည့်ဒီဘက်ကရုပ်ကလာနဲ့ဒီဘက်ကရုပ်ကလာမယောတော့အောင်ပြလိုက်တဲ့သဘောကအာတာတာပေါ့။ဟုတ်ကဲ့ဆရာ။ဒီအဲ့ဒီသဘောလေးဒီကမှတ်။ဩအာတာတာတဲ့ဆိုတရားကိုပြောတယ်။ဒီဘက်ကရုပ်ကလာရှိတဲ့ခုဒီဘက်ကရုပ်ကလာရှိတဲ့ခုရုပ်ကလာရှိလေးတခုနဲ့တခုပိုင်းအပိုင်းခြားကြီးပြရတဲ့သဘောကအာကာသတ္တပဲပြောပါလားဟုတ်ကဲ့ဆရာဒီကြလဲဆရာဒီကြလဲဆရာဟောယုတ်ကလစီတခုနဲ့တခုအပိုင်းခြားလေးတွေပြရတဲ့ကိစ္စကြီးသူရဲ့စိတ်ကဒါပါပဲတူလုံးတဲ့တတ်တယ်ဘယ်လိုလုံးအာကာသတ္တဟုတ်လားဟုတ်ကဲ့ဆရာဒါယူပပရိယတ္တအာတာယူပပရိယတ္တပကာသနာရတ္တယုတ်ကလစီတို့အပိုင်းခြားကိုပြတ်တော့ပြိစ္ဆာရှိဟုတ်ကဲ့ဟုတ်ကဲ့ဆရာဒါရပ်လာဒါပြိစ္ဆာပြီးတော့ပစ္စုပ္ပတာပစ္စုပ္ပတာဆိုတာရောပါကြပုဂ္ဂိုလ်ညာမှာရှိရှိခြင်းတဲ့သဘာဝဘယ်လိုရှင်းတယ်အာကာသတ္တဘယ်လိုရှင်းတယ်သူဒီမှာကလူတွေရိညာမှာဘယ်လိုရှင်းတယ်အာကာသတ္တဘယ်လိုလဲဒါပစ္စုပ္ပတာကိုနော်ဟုတ်ကဲ့ဆရာဘယ်လိုရှင်းတယ်ဆိုတော့ယူတ္မရိယာတ္ပစ္စုပ္ပတာနာယုတ္တမရိယာဒပိစုပ္ပတာနာယုတ်တုဟုတခုနဲ့တခုမမအောင်ပိုင်းခြားသောတရားဟုသိရှိခြင်းယုတ်တုဟုအယုတ်ကလစီတို့ဟုတခုနဲ့တခုမမအောင်ပြောရောခြင်းမရှိအောင်နော်ဟုတ်ကဲ့ဆရာယုတ်ကလစီတို့ဟုတခုနဲ့တခုရောနှောခြင်းမရှိအောင်ပိုင်းခြားတတ်သောတရားဟု၍ဉာဏ်အားဖြင့်သိခြင်းအာတာတ္တာသစ္စုပ္ပတာရှင်းခင်မူမီပြောလဲမိလာမှာဆိုတော့ဘယ်လက်ရှင်လဲရောဆိုတာပုဂ္ဂိုလ်ညံတဲ့။ဟောဒီအာတာတ္တာတရားဟုတ်ကဲ့ပဲ။ဒီအာတာတ္တာဆိုတဲ့တရားဒီအာတာတ္တာဆိုတဲ့ကျုပ်တရားဒီဘက်ကယုတ်ကလစီတခုဒီဘက်ကယုတ်ကလစီတခုပိုင်းခြားတဲ့သဘောကိုပြတ်တတ်တဲ့ပြတ်တတ်တဲ့တရားတခုပဲ။ဟုတ်ကလားဟုတ်ကဲ့ဆရာယုတ်ကလစီတခုနဲ့ယုတ်ကလစီတခုမယောသောပဲနဲ့ပိုင်းခြားပြီးတော့ပြရတဲ့သဘောလို့ညမှာသူဖြစ်နေတယ်။ဒါယူပမရိယာဒပစ္စုပ္ပထာနာယုတ်ကလစီကိုပိုင်းခြားရင်ပြတတ်တော့တရားဟုညာအားဖြင့်သိစုခြင်းဟုတ်ကဲ့ဟုတ်ကဲ့ဆရာအေးအဲ့ဒီနေရာကြီးကဒီပစ္စုပ္ပထာကြတော့ဒါပြုပြီးမှငါလူကရဲ့ညမှာသင်မြင်တဲ့သင်မြင်တဲ့သဘောတရားလေးအာတတ္တဆိုတာတခြားဘုရားရဲ့ယုတ်တခုနဲ့တခုမမှအောင်ပိုင်းခြားပြီးတော့ဘရုပ်သူကပြနေတဲ့သဘောတရားလေးတွေသူတို့သင်တယ်လေဒီနေ့လေးပြည့်ရည်ကြောက်ခြင်းပွားတော့စိတ်ဆက်ပေါ်တဲ့ရတ္တနဲ့ပြစ်စုပ္ပတန်ဆိုတဲ့သဘာဝနဲ့မတူပုံလေးတွေပေါ့နော်ဟုတ်ကဲ့ဆရာစိတ်ဆက်တော့ကတော့ယုတ်ကလစီတခုနဲ့တခုပိုင်းခြားခြင်းကိုပြတတ်တဲ့သဘောဟောရကယုတ်ကလစီတခုဒီဘက်ကယုတ်ကလစီတခုတခုနဲ့တခုကိုယ်ကကြီးပြယ
လူရပြအာသာပဲတကပြတို့မလားဟုတ်ကဲ့ဗျာကြာလီဘူးကခုနကပြောတဲ့၄တော့ဆက်သက်၃လေးအရှိတဲ့အနောက်ချတာမခုချတာညလည်းညလို့ပေါ့အဲ့ဒီတစ်ခုပါဟောဒီဘက်ကအရှိတကယုကလစီတစ်ခုအနောက်ဘက်ကယုကလစီတစ်ခုဟောတာကလစီတစ်ခုကြီးနေတယ်ဘယ်လိုပြောတော့တခုတော့မဟုတ်လားဟုတ်ပါဘူးဘာကြည့်လို့ဒီကြားလေးနေဘူးလားပိုက်ကြတဲ့သဘောတို့မလားဟုတ်ပါလေဆရာအေးဆရာသူကသိစားဒါအကတတဲ့ကိစ္စလေတဲ့ဘာသာကိုဒါရူပပရိယန္တပကသနာရတာယုကလစီတစ်ခုနဲ့တစ်ခုကိုမမအောင်ပိုင်းခြားခြင်းကိုပြတဲ့တော့ကိစ္စရှိပိုင်းခြားတဲ့သဘာဝလေးပြအခုတော့ပစ္စုပ္ပန်ကြတော့ဘယ်လိုမဟုတ်ပြဘူးလေယုတ်တစ်ခုနဲ့တစ်ခုကိုပိုင်းခြားရင်ပြတာတော့တရားပဲညာအစီစဉ်ခြင်းနဲ့ဒါကူကပြစ်စုပြန်ဘူးကနော်ဟုတ်ကဲ့ဆရာဒီလိုမျိုးညာနဲ့ဘယ်နဲ့ပြရအောင်အာတတ္တဆိုတော့တရားမပူသေးဘူးအာတတ္တဆိုတော့ဒီရုပ်ကလစီးလေးထောပြဟောရကကလတ်ကြီးဇာကကလတ်ကြီးအမှားလို့ပြောရတာကအတုံးလေးတူဒါအတုံးလေးတူဘယ်လိုလဲဟုတ်ပါလေဆရာထောပြဒါပြတဲ့သဘောတရားတစ်ခုပဲလို့ညာမှလာပြီးဖြစ်နေသူတော်မရှိရင်ဘယ်နဲ့ဒီမှာဒီကလစီးလေးတစ်ခုနဲ့တစ်ခုသာသာအောင်ဘယ်လိုမျိုးညာထဲမှာပြမှာပေါ့ဘူးတဲ့ဒါကလတ်တုံးတစ်ခုဒါကလတ်တုံးတစ်ခုဒါဂျေလေးတစ်ခုဒါဂျေလေးတစ်ခုအခုတော့ဒီအာဇာတတ်ကလေးရဲ့ရှိတာတော့ဒါဂျေလေးတစ်ခုလို့ပြောရတာဒါလို့တစ်ခုလို့ပြောနေတာဗောတဲ့အကျေတမ်းဒီအာဇာတတ်ကမရှိလို့ရှိရင်ပြည့်ဒါနဲ့ဒီကဒီဂျေဂျေလေးတစ်ခုကဒါတစ်ခုဒါတစ်ခုလို့ပြောလိုက်ကြပြပြအကြောင်းရှိဘူးဘယ်လိုလဲဟုတ်ကဲ့ဆရာဒါကြောင့်ယုဒမရိယာရပိစုပဌာနာယုံကြည်ရသူတပါးနဲ့တပါးမမှောက်အဲဂုဏ်တော်ကြီးမရှိအောင်ပိုင်းဆိုင်ပြတတ်သောတရားတစ်ခုညာအပ်ပြီးပိစုခြင်းဒီတော့ကြောင့်အဲ့ဒီကယုံကြည်ဆိုတာပါမညာပြီးမလဲဒုက္ခလည်းကြည့်တာကောင်းနော်ဟုတ်ကဲ့ဆရာပိုင်းခြားသောကလစီယုံကြည်ပြီးခြင်းလေဒီတော့ကြောင့်ပိုင်းခြားထားတဲ့ယုံကြည်ဒီပြားကိုအပီပြုပြီးတော့ဖြစ်တဲ့တရားတဲ့အဲ့တော့ယုတ်တဲ့နာခတ်သူကြီးပိုင်းခြားထားတော့ယုတ်တရားလည်းဒီတော့အကြောင်းရှိဆိုတော့အတိရေကာကုဏပြောလို့အရှိတကသေတုံးလေးတစ်ခုအနောက်ကသေတုံးလေးတစ်ခုအာကတတဖြစ်ကိုပြောစမ်းမှာဘယ်လိုပီပြုဖြစ်သူဖြစ်လာတဲ့တရားအဒီတော့အကြောင်းပြောစမ်းမှာဆိုတော့အဒီတော့အကြောင်းသူဖြစ်တဲ့တရားမဟုတ်ဘူးတဲ့အရှိတက၄ောက်၃လေးရဲ့အနောက်က၄ောက်၃လေးရဲ့ခြားကျေးဇူးတော်နော်ဟုတ်ကဲ့ဆရာအာသတ္တဘာသာဖြစ်အဲ့ဒီဒီတုံးလေးတစ်ခုမှာအစ်စ်ရဲ့ကကလတ်တုံးလေးပြတဲ့ဒီကြောင့်အစ်စ်ရဲ့ကလတ်တုံးလေးဟာသူ့ရဲ့အဆုံးလေးကြောက်ပြီးစမ်းရတာဖြစ်တယ်ကြည့်မာဘုအဆုံးပေါ့နော်ဟုတ်ကဲ့ဆရာမာဘုကကြည့်မတူတော့တဲ့နေရာရောက်တော့မာဘုဆုံးအောင်လားဆုံးပါပြီဆရာဒီလည်းမလို့ဒီတုံးလေးကြောက်လားဩဒီတုံးရဲ့ဒီမှာဆုံးကိုဘယ်လိုလဲဟုတ်ကဲ့ဆရာဟုတ်ဒီမှာဆုံးနေဆိုတော့အတိအကျသိကြပြီပေါ့သိပါပြီဆရာဟောဒီရှိစမ်းတော့မရဘူးနော်ဟုတ်ကဲ့ဆရာနောက်တစ်ခါအနောက်က၃လေးပေါ်တကလက်နဲ့တင်းပြီးစမ်းတော့အရှိရတာတကဆုံးရမယ်ဟုတ်ကဲ့ဆရာသူ့တန်ရီကုန်းတော့ပေါ့သိပါပြီဆရာသိပါဒီဒီဘာလို့ဘာမတွေ့တော့ဒီဒါကြအဲ့ဒီအရှိရတဲ့၃လေးအရှိရတဲ့အနောက်ပြန်စမ်းတော့သူရဲ့အဆုံးလေးရှိတယ်ပေါ့သိပါပြီဆရာအဲ့ဒါပြိစီတာဒီကပြိစီတာကိုဩအရှိရတဲ့Let's go.